အားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးကိုကျမတို့ရဲ့ KGK YouTube Channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာနတ်ွယ်ရှိသားထားတဲ့မြမပြည်မြောက်ပိုင်းဆိုတဲ့ဆောင်းလေးရဲ့ပိုင်းတစ်စိတ်ကိုတင်ဆက်ပေးသွားမှာဖြစ်ပါရှင်။တောင်ရတဲအတွင်းကကချင်လူငယ်တူပြေးထွက်လာပြီးသူ့မူရာကဝမ်းသာအဲလေးရှိတဲ့အနေအပါမှထိမ့်ချောက်ထားခြင်းမရှိခုံမယောင်ပေါ့မယောင်ရှိတယ်။ဝေးဖုံးမင်းတို့ပါလားနင်တို့ဘယ်လိုရောက်လာကြရလဲသူကရှမ်းမြမကချင်သုံးမသားကိုရောချိုပြီးဟိဟော်ပြောဆိုတယ်ကနအုံးမကိုရှင်နီတို့ကထိုးသူမြည်သူမမှတ်မိခဏရှိတော့မှမော်ရှူဝါကမှတ်မိသွားတယ်အေးနင်လက်ပြကံမှာကိုမော်ရှူဝါကအဲ့လိုပြောဆိုရင်လက်ပြကံဆိုသူကချင်လူရဲ့ပကုန်းနှစ်ဖက်ကိုလက်နဲ့ဆုပ်ကင်လို့လှုံရမ်းလိုက်တယ်အဲ့လိုလှုံရမ်းလိုက်ခြင်းအပြင်သူ့ကိုကပင်မနှွမ်းတဲ့မှုတွေနဲ့နာကျင်မှုတွေတွဲလောင်လင်းပြောက်သွားတယ်လို့အောင်းမိလိုက်တယ်။ဒုက္ခစင်ရဲ့တွေ့နေချိန်မှာတယောက်ချောင်းတူနဲ့မမျော်နှင့်မဲတွေ့လိုက်ရတဲ့ကဒီလိုပဲဝမ်းသာခြင်းအားတက်ခြင်းဖြစ်ရသည်ကတဘာဝပဲဖြစ်တယ်။လက်ပြကံကမိုးကောင်းရေတော့ပုံမှလကောင်းတရုတ်သမားတွေကိုနှိမ်နှယမှလကောင်းမစုံမနစ်ပါဝင်ခဲ့သူတို့ဖြစ်တယ်။ဂုံယုံဒူဝါရဲ့တက်ကဖြစ်တယ်။မိုးကောင်းရေတော့ပုံအနောက်မြောက်စစ်ကြောင်းမှာဒူဝါနှစ်ဦးပါဝင်ခဲ့တဲ့အနက်ဂုံယုံဒူဝါကလည်းတူပါဝင်ဖြစ်တယ်။ဂုံယုံဒူဝါကမကောင်ရေတော့ပုံဖြစ်စဉ်ကအသက်50ကျော်ပြီဖြစ်တော်လေလူငယ်ရိထအပြင်းမခံနိုင်နေလူငယ်ရိရဲ့ရှေ့ကမမမမဲ့ရက်တိလိုတိုက်ခဲ့သူဖြစ်တယ်။သူကဂျိုးကြရွာကဦးရကျော်မကောင်မဦးကလာတို့နဲ့တွေးတော့ပေါ်တောက်ဖက်ဖြစ်တယ်။မကောင်ရေတော့ပုံဖြစ်စဉ်ကဘူပလာရဲ့တက်တွေနဲ့တစားပင်းတက်တွေဟာခီးခေါင်နေရတဲ့အတွက်ဂေါင်းယွန်နေကိုလာရောက်ညှဉ်းပန်းခြင်းမရှိတော်လေမြေပြင်းနဲ့တောင်ဆက်ကိုညှဉ်းပန်းခြင်းကဂေါင်းယွန်နေကိုညှဉ်းပန်းခြင်းနဲ့အတူတူပဲလို့ယူဆပြီးဂေါင်းယွန်ဒူဟာကဦးရကျော်တို့နဲ့လက်တွဲခဲ့ခြင်းဖြစ်တယ်။ဂုံယုံတက်ကတရုတ်သမားတွေကိုတိုက်ခိုက်ရမှာပျော်မြောင်းလာတဲ့အောင်းမွေးသုံးခုကိုဇက်လိုက်ရရှိခဲ့တယ်။တချိန်မှာဂျိုးကြတဲ့နဲ့ပူပေါင်းပြီးတိုက်ခိုက်ခြင်းဖြစ်တယ်။အဲ့ဒီအချိန်ကလက်ပြကန်ရဲ့တက်ကိုမော်ရှူဝါကခေခဲ့တယ်။မော်ရှူဝါကလက်ပြကန်ကိုမြစ်ခွေတိုက်ပွဲပြီးကလေးကအသိအမှန်ပြုခဲ့မိတယ်။လက်ပြကန်ကမြည်သည့်ခါမှမဆိုဂုံယုံဒူဝါရဲ့အနီးမှာရှိနေတတ်တယ်။ဒူဝါကတစုံတစ်ခုကိုခိုင်းရင်ပြပြတလင်းလှုပ်ပေးတတ်တယ်။ဒူဝါကတစုံတစ်ခုပြောရင်မြေဝင်မကြနားထောင်နေတိုက်ပွဲမှာဒူဝါတက်ရင်တက်တယ်ဒူဝါဆုတ်ရင်ဆုတ်တယ်ကျွဲကောင်းတောင်ကြီးမှာတရုတ်တက်နဲ့ရင်ဆိုင်တွေ့စဉ်ကဆိုရင်လက်ပြကန်ကဒူဝါနဲ့လက်တကန်းကွာမှာအမြဲရှိနေခဲ့တယ်တချိန်မှာဒူဝါကိုရန်သူတူကနောက်ဘက်ကဝင်လို့ခုတ်မယ်ရှိစဉ်သူကဒါနဲ့အရင်ပိုင်းလိုက်တယ်ဒါပေမဲ့သူ့ထံကိုတနက်မမတ်ကြီးဝင်လာတဲ့လက်နဲ့စင်းကိုမော်ရှူဝါကသာရိုက်တော့မပြစ်နိုင်ခဲ့ရင်သူကဒူဝါအသက်ကိုမကယ်နိုင်ရုံများမကသူ့အသက်ပါဆုံးရှုံးမှဖြစ်တယ်။ဒီအဖြစ်ကိုသိကြတဲ့အခါမော်ရှူဝါကလက်ပြကန်အသက်ကိုသာကဲတင်နေမဟုတ်။တချိန်နှင်းမှပဲဒူဝါရဲ့အသက်ကိုကဲတင်ငယ်ချင်းလေးဖြစ်တယ်လို့ဆိုကြတယ်။လူနဲ့မော်ရှူဝါကယခုလိုမျိုးချိန်မတင်နိုင်လက်မတင်နိုင်ဖြစ်နေတဲ့အချိန်ကမျိုးမှာလက်ပြကန်ကိုတွေ့မြင်လိုက်ရုံနဲ့တကွတဝက်လောက်တက်တာသွားတယ်။ဝေးဘုံမင်းတို့ဘာလို့ဖြစ်လာကြရလဲ။မြမဘင်းတက်တွေနဲ့နင်းတို့တိုက်ကြပြန်မလား။ထို့ကောတိုက်ရအောင်မလား။လက်ပြကန်ကထရုံလုံးရဲ့တရားတွေကိုကြည့်ရင်မိတယ်။ဒုကောတိုက်ရအောင်မလားဆိုတဲ့လေတန်ကတိုက်ဆိုရင်ခုပဲတိုက်မယ်ဆိုတဲ့လေတန်မျိုးဖြစ်တယ်။ကိုရွှေနီကသူ့အမိကိုဖြစ်မယ်ပြုစဉ်ခေါင်းငယ်မိုက်ခနဲ့ဖြစ်သွားလို့လဝါးနဲ့အုပ်ထားရတယ်။လူနဲ့မောင်ရှူဝါကဘင်းတက်တွေနဲ့တိုက်တာမဟုတ်ပါဘူးတကယ်ချင်းဟာ။နင်လည်းတိုက်စရာမလိုသေးပါဘူး။ပြီးတော့ငါပြောပြတာပေါ့။အခုတော့ဒုနာပြရစီအောင်။ဒီကိုရှောက်အောင်ဒီနေရာကြီးတွေနဲ့တနည်းနဲ့တညလုံးလုံးလာခဲ့ကြရတာကွ။ဒါနှစ်တောင်ရတဲ့မဟုတ်လား။မောင်ရှေဝါကတောင်ရတဲစီကိုခြေတစ်ပတ်လမ်းရင်ပြောတယ်။ဒီကမှမလက်ပြကန်ကသူ့ရဲ့တဲ့အမှုကိုတဲစီကိုတွဲခေါ်သွားတယ်။နေရာတိုင်းကြီးပေးတယ်။စားဝယ်တောက်ဖွဲ့ပေးတယ်။ကိုရှေနီကခောင်ရီကိုစလုံးကြီးထောင်လာတဲ့အထိအဆက်မပြတ်မောနေတယ်။မောင်ရှေဝါလည်းဒီကုလုံးပူလာတဲ့အထိတောက်ချလိုက်တယ်။ပြီးမှသူတို့စင်မန်းထွက်ခဲ့တဲ့အကြောင်းအင်အားပြည့်ပြိုးတဲ့စင်မောင်ကြီးတကောင်မိတဲ့အကြောင်းသူတို့ရဲ့စင်မကစင်မောင်ကြီးနဲ့ချစ်ချိုက်သွားရမှသူတို့အပေါ်တစ္ဆာပေါက်သွားတဲ့အကြောင်းတွေကိုအချင်းချင်းပြောပြလိုက်တယ်။အေးဒီလိုဆိုရင်တော့ဘုံမင်းတို့တို့စီမှာနေကြတာပါ။လက်ပြကန်ကရှမ်းမနာတသက်နဲ့ပြောလိုက်တယ်။ဒါကသူ့အထုံမင်းမော်ရှူဝါတို့နဲ့စကားပြောရင်ရှမ်းနှလုံးကချင်းတလုံးမြမတလုံးရောလူပြောတတ်တယ်။သူကမိုးကောင်းနဲ့ဗမော်မျိုးတွေမှာအတန်ကြာနေပြီးတဲ့အတွက်ကြောင့်ရှမ်းစကားနဲ့မြမစကားကိုကောင်းစွာပြောတတ်တယ်။တရုတ်စကားလေးမတောက်တကောက်တတ်တယ်။တို့ရောက်နေတာခေါယုံရွာမင်းလားကွ။အေးဟုတ်ပါတောင်းတရာတို့ရပါ။လက်ပြကန်ကအရှိဘက်ကိုလက်ညှိုးထိုးပြတယ်။ဒါပေမဲ့မြူနင်းနေဆိုင်နေရတဲ့အတွက်တပတ်တောင်တိတ်ကိုမမြင်ရ။ဂုံးယုံရွာကိုလည်းမမြင်ရ။အဝေးကြီးလားကွ။
ကိုရှိနီကယခုမှစကားပြောရည်သူမျက်နှာရင်းနေပြီမဝေးပါဘူးဒီတောင်ထက်နည်းနည်းပဲမြင်နေငါရကရွာနဲ့နေဆုံးမင်းခုသွားကြမလားမသွားသေးပါဘူးတို့ဒီမှာပဲနေမယ်ဓမ္မနင်းလို့ဘယ်ကောင်းမှလဲတို့ရောက်သွားမှာပေါ့တို့အိမ်ကိုသွားမှာပေါ့မောင်ရှင်ဝါကလဝါကပြီတို့ဒီရမှာပဲနင်းနဲ့တူတူနေမှာရွာလေးကိုမသွားချင်ဘူးဒီမှာနေရတာအေးပါတယ်ငါတို့အိမ်ကောင်းပါတယ်အရှိကြီးပဲဒူဝါကောရှိသလားရှိတာပါနင်တို့မန်းတည်ရင်ဒူဝါနင်တို့သူ့ဧည့်တယ်လို့မှာပဲသူ့စီမှာနင်းရင်လည်းကောင်းတာပါသူ့အိမ်နဲ့ငါအိမ်ကကတ်နေရပြီဟိုတည်းကဒူဝါရဲ့တောင်ရည်ပဲဒူဝါတောင်ရည်နဲ့ငါတောင်ရည်ကဘေးချင်းဆက်နေရဒီတည်းမှာဘသူရှိလဲဘသူမှမရှိဘူးဒူဝါရဲ့တဲလေငါပဲစောင့်တာဒီလိုဆိုရင်ဒူဝါရဲ့တဲကိုငါတို့စောင့်မယ်လေဘုံမင်းတို့ကငါတို့အိမ်မှာအိမ်မယ်လေမိဖို့ကကောင်းကောင်းရှိပါတယ်နင့်မှာနှမတွေရှိတယ်မဟုတ်လားသုံးယောက်ရှိတယ်ဒီလိုဆိုရင်အပြိုဆောင်ရှိတာပါရှိတာပါတို့များတောင်ရည်ထဲမှာပဲအေးဆေးနေပါမယ်ဘာဖြစ်လို့လဲအေးတို့များဟာနင်တို့ထုံးစံတွေအကုန်မသိဘူးမဟုတ်လား။ဒါကြောင့်အပြုံးမနေမှာခဏခဏကျွေးထိုင်ခံနေရအောင်မင်း။ဘုံမင်းတို့ကစွန့်ဧည့်စရာမရှိပါဘူး။တို့အစော်ကားတဲ့လူကမှတို့ကကျွေးထိုင်တာပါ။ဘုံမင်းတို့လိုလူကောင်းတွေကိုတို့ကဘာမှမလုပ်ဘူး။မတော်လို့မိုင်းရင်လေဇတိလောက်ပဲကျွေးထိုင်မှာပါ။ဇတိလောက်ဆိုတာစင်နေကောင်းလား။မောင်ရှင်ဝါကပြောလိုက်တော့တို့ရည်ရည်။လပြာကန်းကစိတ်ကောင်းနှလုံးကောင်းရှိလာတည်နေအမျှတို့ကိုရွာထဲမှာနေရန်ပြောတယ်။နောက်ဆုံးပြောမရတဲ့ကတို့နှစ်ယောက်ကိုသူတောင်ရည်မှာပဲစက်တယ်လို့နင်းရန်ပြောတယ်။သူကဒူဝါရဲ့တောင်ရည်မှာသွားနေမှာဖြစ်တယ်။လူနဲ့ကိုရှင်နီနဲ့မောင်ရှိဝါတို့ကလက်ပြကန်ရဲ့တောင်ရည်မှာဆေးအမြစားခဲ့တယ်။သူတို့ကခုနှစ်ရက်ကကြာမှဒရာရီတက်တာလာပြီဖြစ်တော့ပြန်ကြရင်စီစဉ်ကြတယ်။ဒါပေမဲ့လက်ပြကန်နဲ့ဂေါယွန်ဒူဝါတို့ကတောက်သိဆောင်ဝေးပြီးမှပြန်ကြရင်အတင်းဆွဲထားတဲ့အတွက်နောက်သုံးရက်ထပ်နေကြရတယ်။ဤဆက်ရက်အတွင်းတောင်ရည်မှာပဲနေခဲ့ကြတာမှန်ပေမဲ့ရွာကလူတွေကများစွာဆက်ဆံခဲ့ကြရတယ်။သူကတရားလုံးကလာကြည့်တယ်။တရားမကြံဖြစ်တယ်။နေ့စဉ်နေ့များဖြစ်တယ်။ခွန်ယွန်တူဟာကြီးကတရင်ကြားလာတဲ့တပိုင်းနဲ့တောင်ရဲကိုကိုယ်တိုင်ရောက်လာပြီးမော်ရှူဝါတို့ကိုနှုတ်ဆက်တယ်။သူ့အိမ်မှာတင်းရန်ဖိတ်ခေါ်တယ်။မရတဲ့ခါစားစရာနဲ့ခေါင်ရည်တွေပို့ပေးတယ်။စီဝါတွေပို့ပေးတယ်။နတ်ပတာပေးတယ်။နေ့တိုင်းလာလို့စကားစမိပြောတယ်။ဒူဟာကြီးကဦးရကျော်ကိုအထူးသတိရလျက်ရှိတယ်။သူတို့နှစ်ယောက်ကိုတာရင်ကဲ့သို့ချစ်ခင်လျက်ရှိတယ်။သူ့ယောက်မှာတသက်လုံးနေရန်ပြောတယ်။ဒါပေမဲ့မောင်ရှိဝါတို့ကစင်ရဲ့တိတိနီယာကပဲမပြကန်နဲ့ဒူဝါကိုအားနာလို့ဖြစ်တယ်။သူတို့စိတ်ထဲမှာရွာကိုပြန်ကျင်လာပြီဖြစ်တယ်။ဒူဝါကြီးအဖြစ်သူတို့တန်ကိုနေစင်လာရောက်သူနှုံးလဲရှိသေးတယ်။သူကလပြကန်ရဲ့မိခင်ကြီးဖြစ်တယ်။အဘွားကြီးကသမီးတွေကိုတယောက်လဲစီခေါ်ပြီးသူတို့တန်ကိုစားစရာတွေလာပို့တယ်။တောင်ရလုပ်ငန်းတွေလုပ်ကင်နေ။လပြကန်ကအယုတ်ဆိုးတော့လေသူ့မိခင်ရဲ့သူ့နှမတွေကကြည်မြော်ရှိဖို့ရှိတယ်။အဘွားကြီးကသမီးတွေထက်တောင်ပိုလို့ကျက်တည်ရှိတယ်။လပြကန်ကတော့အယုတ်ဆွေးတဲ့နေရာမှာရှာပါးရင်းမှာပါဝင်နေလူကောင်ကြီးလာနေအမြခေါင်းသေးတယ်အထက်နကန်းလန်နေမျက်လုံးမေးတယ်နားကားတယ်မြကုံးမွေးပါတယ်သွားကြည့်တယ်ဒါပေမဲ့စည်ရင်တော်ကောင်းနေရိုးသားတွေကြိုးစားတယ်အားတွေဦးရဲလို့တောင်ဆိုနိုင်နေအဘွားကြီးကသားကိုတော့ချစ်ပုံရှာတယ်ပူပန်စိတ်မချပုံနဲ့ရှိတယ်ကိုရှင်နီတို့ထံအပ်တယ်ညီကိုရင်းလုံနေသွားကြရင်မှာတယ်ကိုရှင်နီကလည်းအဘွားကြီးကိုချစ်ခင်လေးစားပုံရှာတယ်အဘွားကြီးလာရင်တေဟိုတတိပြောစုဆက်ဆန်းနေသူကခေါင်းယွန်ရွာရောက်ခရေကတွေ့သည်များလူကိုမကောက်ညေအကြောင်းပြောပြတယ်မင်းမြတ်နေထင်းမြင့်ချက်တောင်းနေဒါမင်းမကောက်ညေကိုဘယ်သူကမှမသိကြအဲ့အကြောင်းထင်းမြင့်ချက်လည်းမပေးနိုင်ကြအဘွားကြီးကခလင်းမွေးတဲ့အကြောင်းသိစိတ်နေတယ်ကိုရွှေနီကလည်းမမောနိုင်မပန်းနိုင်အပြေပေးတယ်သူမိဘဘနိုင်ဖြစ်နေရဘလောက်ကြာလဲအကြာကြီးပဲကျွန်တော်ဖြင့်သေပြီမှတ်တာအင်းတောင်နဲ့သမီးမဝင်ရင်မသေးပါဘူးအင်းတောင်နဲ့သမီးဆိုတာပါလေအင်းတောင်နဲ့သမီးကယောက်ျားတွေကိုကြောက်ပြီးတည်ခဲ့တဲ့နှက်ပင်အဲ့တုန်းကသူဝင်မဝင်နင်းတို့စစ်ကြည့်ဖို့ကောင်းနေဘလို့စစ်ကြည့်ရမှာလဲနှစ်ဖူးကိုဓာတ်နဲ့ခွဲကြည့်လို့သူ့ထွက်မထွက်ပေါ့မထွက်ရင်တော့သေပြီပဲအေးနင်းတို့မသိပါဘူးသူ့ချင်းပြတ်တော့ဘာနဲ့ဖြတ်တယ်လဲဝါကြောနဲ့ဟုတ်တယ်ဝါကြောဘယ်နှခုလုံးတယ်လဲငါးခုအေးဟုတ်တယ်မိန်းကလေးမလေးခုလုံးရတာအချင်းကောင်ကပြောခွင့်နဲ့ဘယ်နှဖက်ထုတ်လဲစုံလားမလားစုံလေးတက်အေးဟုတ်တယ်မမလို့ရအောင်အချင်းကအလဲစင်ဝင်တိုင်းမှာမြုပ်တာလားညာဘက်စင်ဝင်တိုင်းမှာလားအိမ်မှာမမဟုတ်တာတော်ရဲမှာပဲအဲ့နောက်ကိုရှင်နီကသူသိချင်တာတွေကိုတစ်ခုပြီးတစ်ခုမေးတယ်အဘွားကြီးကဆစ်ရှိလက်ရှိရှင်းပြတယ်မောင်ရှိဝါကတော့ဘေးကအသာပြုံးလို့နားတောင်းနေသူ့တန်ကိုနေ့စဉ်မမှန်လာသူနောက်သူကလက်ပြကန်နဲ့လုံလုံချွတ်ချွတ်ဖြစ်နေသူမဘရီပဲဖြစ်တယ်မဘရီကလက်ပြကန်နဲ့မလိုက်ဖက်အောင်လှပါတယ်အွှေကငယ်သေးတယ်
လာပါရီကဆက်လက်ဖွံ့ဖြိုးမဲ့အသင်ရှိတယ်။ရခုပဲငှားစင်နေဤသို့သောရှင်ဤသို့သောတင်နုကရန်သူတထောင်တက်ကိုအလဲတကူချေမိုးပြစ်နိုင်တဲ့လက်နက်တွေပဲဖြစ်တယ်။ညလုံးကရေရှုံနေနားရန်ပေါ်တယ်။ပစံလျားရှိပြီးပြောင်းလိုက်ရင်သွားရီပေါ်နေတယ်။ကိုဗမာဝဲနေရဲ့စပင်းကနေစင်းချင်းဖြစ်တယ်။အသားမှလည်းနေဆက်ဆက်ပဲဖြစ်တယ်။ရှမ်းလာနေကချင်လာပေါင်းဆက်ထားရလူတော်ထင်ရတယ်။အပြောစုံနေထိုင်ရှဲတ
မသမီးလိုအိဗေရှားရီသူ့မတွေရှိသေးလားမောင်ရှိဝါကလက်ပြကန်ကိုမေးကြည့်တယ်မရှိတော့ဘူးအားလုံးသိကုန်ပြီမောင်ရှိဝါကခေါင်းတစ်ဆက်ဆက်ညှိလိုက်တယ်သူ့မချောက်ရလုံးသာသူ့မကဲ့သို့လှပပြီးရှိခုတီအသက်ရှင်နေကြမယ်ဆိုရင်တော့ကချင်အောင်ကြားရရဲ့ရာဆွေကတမျိုးတမီပြောင်းလဲနိုင်မှာလားဆိုပြီးသူ့အောင်မိမိတွေမဘရှိကလက်ပြကန်နဲ့လလုံးကျူးကျူးဖြစ်နေဒီမှာမှန်တော့လေသူ့သူကြီးစားတော့မဟုတ်စိစက်ကြောင်းလန်းထားသူလည်းမဟုတ်အပြိုဆောင်မှာပြိဆုံနေကြသည်များသာဖြစ်တယ်။ကချင်းတွင်မှာအပြိုဆောင်ဆိုပြီးတီးတန့်ထားရှိတယ်။အရွှေရောက်သူမင်းကလေးတွေကမိဘတွေနဲ့ခွဲပြီးအပြိုဆောင်မှာတီးကြအိတ်ကြရတယ်။အပြိုဆောင်တီးတန့်မရှိရင်စပယ်ကြီးကိုအပြိုဆောင်အဖြစ်အသုံးပြုကြတယ်။ကချင်းကလေးကအပြိုလူပြိုတွေအတွက်ပျော်မွေ့ဝေရာဖြစ်တယ်။ကချင်းလူရွယ်တွေဟာအပြိုဆောင်ကိုလွတ်လပ်စွာလာနိုင်ကြတယ်။ချီးရေးဆွနိုင်ကြတယ်။ကချင်းအပြိုတွေမှာလည်းသူတို့ထံလာတဲ့လူပြိုတွေနဲ့သဘောရှိနေတိုင်းနိုင်နေ။မိဘတွေကပြောစွမှာကိုမစိုးရင်ရပဝန်းကျင်ကမင်းကောင်မကိုမစိုးရင်ရတညလုံးတည်တဲ့ချင်းတွေစွနိုင်နေချစ်စကားပြောနိုင်နေကိုတင်လက်ရောက်ချစ်တင်းနှီးနှောနိုင်နေကချင်တွေကအပြိုရီကိုအလေးထားသူတွေမဟုတ်ဘဲမိမိပြိုသူကအိမ်တော်မပြုတ်မီမှာကိုနေတရမျိုးသားတူဦးနဲ့တော်၎င်းနှစ်ဦးသုံးဦးနဲ့တော်၎င်းလုံချူးနိုင်နေတစုံတယောက်တော့အမျိုးသားကိုတတ်တတ်မတ်မပြုတ်မချင်းကိုယ်စိတ်ကြိုက်နေနိုင်နေတစုံတယောက်ကိုရေးချဲ့တတ်မှတ်ပြီးဆိုရင်ချစ်လက်ဆောင်နေအပြန်အလှန်လဲလှယ်ထားရတယ်ယောက်ျားလေးကမိန်းကလေးတန်ကဘီးတောင်မှမဟုတ်ကိုသုံးပစ္စည်းတစ်ခုခုယူပြီးမိန်းကလေးကယောက်ျားလေးတန်ကခေါင်းမောက်တောင်မှမဟုတ်အချားတစ်ခုခုယူထားရတယ်။အမျိုးသမီးကတစုံတယောက်ကိုများအတိအကျသတ်မှတ်ခြင်းမပြုသေးဘဲကိုဝင်ရှိလာရင်တော့ဖေးဖော်ရတယ်။ဒီကမှကချင်းမျိုးသမီးတွေကနောက်ဆုံးဆက်ဆံသူကိုရွေးတက်တယ်။ဒီကမှဘခင်အဖြစ်သတ်မှတ်ခြင်းခံရတဲ့ယောက်ျားပြုကလူကြီးတွေကတဆင့်မိန်းကလေးရဲ့မိဘတွေထံကိုမောင်းတလုံးတော်၎င်းစောင့်တထဲတော်၎င်းပေးဖို့ရတယ်။ဒါကဖခင်အဖြစ်လက်ခံခြင်းပဲဖြစ်တယ်။လူကြီးမိဘတွေကလည်းသူတို့သဘောရတော်၎င်းလူငယ်တွေရဲ့သဘောတူညီမှုရတော်၎င်းစိတ်ဆက်ကြောင်းလန်ပေးတတ်တယ်။လက်ပြကန်နဲ့မပတွေဟာမင်္ဂလာခန္ဓာအတွက်မြည်သည့်အစင်းတို့များမရောက်ရှိသည်။စိတ်သက်လက်ဆောင်လေးဥကြခြင်းလည်းမရှိသည်။လူကြီးမိဘတွေနဲ့စိတ်ဆက်ခြင်းမပြုကြရသည်။အင်လာတက်ခေါ်အပြိုဆောင်မှာတွေ့ဆုံနေကြခြင်းသာဖြစ်တယ်။မပကြီးကနှပ်ပါတဲ့အလျောက်ဒီမထောင်နိုင်ရောက်ကြတဲ့လူငယ်လူရွယ်တွေများပြားလာတယ်။မဘရှိကအခုထိတော့ဘသူကမှအိမ်တော်မဲ့ဖြစ်ရွေးချယ်ခြင်းမပြုသေးဘဲအားလုံးလောင်းနဲ့ပဲလွတ်လပ်စွာဆက်ဆံနေတိုင်းနေအဲ့ဒီထဲမှာအများတကာတက်တော့အခွင့်အရေးပေါ်ရသူနှစ်ဦးရှိတယ်။တဦးကလက်ပြကန်ဖြစ်ပြီးနောက်တူကဂေါယူတူဝါရဲ့သားဇော်တူဖြစ်တယ်။ဒူဝါကြီးမှသားလျောက်ရှိတော့ဇော်တူကထွေးဆုံသားဖြစ်တယ်။ဒါကြောင့်ဇော်တူကကချင်းလုံးနဲ့တလေကြောင့်ဒူဝါအရှာကိုဆက်ခံရမယ့်သူဖြစ်တယ်။ဇော်တူကဒူဝါဖြစ်တဲ့အခါမှာမြေတို့ရှိမယ်မသိရခုလူငယ်ဘဝမှာတော့အင်မတန်ဆိုးသန်းသူဖြစ်တယ်။အပြောအဆိုမမှပြီးလူ့မသားပေါ်မှာရက်ဆက်ကြမ်းကြုတ်ခြင်းရှိတယ်။အရက်လည်းအလွန်ကြိုက်တဲ့ဘိန်းလိုယူတယ်။မိန်းကလေးလည်းအရမ်းများတယ်။မမရှိကဇော်တူရဲ့မိန်းကလေးတွေမှာတူပါဝင်ဖြစ်တယ်။ဇော်တူကမမရှိကိုပိုလို့ဆွဲလန်းပြီးတော့နှစ်သက်ပုံရှာတယ်။ဒါပေမဲ့ဇော်တူရဲ့တိုင်ဝိုင်းကမမရှိနဲ့ပေးစားလို့ခြင်းမရှိ။ဒူဝါတူရဲ့တမီးကိုမျက်စိနဲ့မြင်သားကြလို့ဖြစ်တယ်။တိုင်းမဲ့လေရှိခုတီတော့မိတို့များစီစဉ်ခြင်းမရှိကြသည်။လက်ပြကန်ကတော့မပရှိဟာသူနဲ့သာချစ်သက်လက်ဆောင်လဲလှယ်လိမ့်မယ်ဆိုပြီးယူဆနေတယ်။ဖေဖော်ရမယ့်အရေးဆိုရင်သူ့ကိုယ်သာလက်ညှိုးထိုးလိမ့်မယ်လို့ထင်နေတယ်။သူ့ရဲ့အဆိုပိုလို့ခိုင်မာလေးတောင်ရှိတယ်မှာမပရှိကရှိခုရဲ့ပိုင်းအတွင်းသူနဲ့သာအဆက်အသွယ်ပြုနေခြင်းကြောင့်ဖြစ်တယ်။မောင်ရှိဝါကတော့အဲ့လိုမထင်။မမရှိမှအကျဉ်းစီတစ်ခုခုရှိလိမ့်မယ်လို့ထင်နေ။မတုံးရှိနဲ့မပရှိတို့မျက်ဝန်းနေကရှိရွှန်းကြီးရှိတယ်လို့ညှို့မှောင်ကြလဲရှိရင်သူတို့ကတစုံတစ်ခုကိုအမြန်လွှတ်ထားတကယ်သူရှိရင်ဒိုင်းမဲမောင်ရှိဝါကပါဇက်ကထုတ်ပေါ်ပြောခြင်းမပြုလက်ပြကန်ကညနေဆောင်ပြီဆိုရင်အပြိုဆောင်ကိုသွားဖို့ဖင်တကြောစွာဖြစ်နေတယ်သူများကအပြိုဆောင်မသွားရဘူးလားကွဘူမင်းတို့ကိုဒူဝါကြီးကဒီဝါသားလို့ဖို့ပြောထားတာပဲတို့ကိုနင်တို့ကကြင်မတွေကလက်ခံအောင်မကိုဘူမင်းတို့ကိုသူတို့ယုံပါတယ်
ဒီမှာကလည်းမင်္ဂလာကြီးတင်စရာဘာမှမရှိဘူး။ဘုံမင်းတို့လိုချင်ကောင်မလေးတယောက်ရှိတယ်။ကိုကမပြရတဲ့အပြင်ပြန်နှောင်းရအောင်ပါ။သမီးမတွေကသူတို့သမီးကိုယူရင်ငွေမောင်းတစ်လုံးဓာတ်တက်လက်ကျွဲတဲ့ကောင်ပစိုးတစ်ထည်ဒေဟိုးတစ်လုံးပေးမှာတဲ့။ဟေးတေဟိုးပါလားကွ။ဘာဖြစ်လို့လဲ။အဲ့ဒီမင်္ဂလေးစီကိုဘယ်ယောက်ျားလေးမှမသွားလို့ပါ။ဘာဖြစ်လို့လဲ။မင်္ဂလေးကရိုးစိုးလို့လား။မစိုးဘူးလှတယ်မပရည်လို့ပဲ။ဟေးဒါဖြစ်ရင်ဘာဖြစ်လို့ယူမဲ့သူမရှိရလဲ။သူ့အမသုံးယောက်လုံးမြေမွားနိုင်လို့တည်သွားကြတယ်။သူ့ကိုလည်းမြေမွားနိုင်မင်းကလေးမဟုတ်ဘူးလို့အလုံးကထင်နေကြတာ။ညီကိုနှူးကတပြင်းမြိုင်လိုချလိုက်မိတယ်။ကကြင်တွေကမြေမွားနိုင်တဲ့အတွက်တိတ်ဆုံးတဲ့အမှုကိုအထူးလေးထားကြတယ်။ကျွန်တော်မှမနှင်းမြူတာရှိပြီးမဟုတ်ရင်အဲ့ဒီကကြင်မကိုကျွန်တော်ယူတယ်။မောင်ရှိမကအကိုဖြစ်သူကိုစကားတောက်ကြည့်တယ်။ကိုရှင်ဒီကဘာမှပြန်ပြောမဲ့ရှိတယ်။တူတူချင်းငင်းနေတယ်။သူတို့ဒုက္ခရောက်တဲ့အချိန်မှာကိုကြီးသားလေးရွှံဖြစ်တော့အမျိုးသမီးတွေနဲ့ကင်းရှိရှိနေမယ်လို့ပိုင်းဖြတ်ထားကြတယ်။မိမကိစ္စများပြားတဲ့ကိုရှင်နီတောင်ယခုညင်နေတဲ့အတွက်မောင်ရှိဝါကပိုလို့အင်ဒရီထားရတယ်။ကြချင်းလူမျိုးတွေကဒလိထုံနဲ့များများလှသည်နဲ့အမျှသူတို့ဒလိထုံနှန်းတွေကိုလည်းအမျက်တနိုးရှိလာပြီးမောင်ရှိဝါတို့ကအမားရည်မရှိအောင်သတိထားနေကြတယ်။အထူးသဖြင့်အမျိုးသမီးတွေနဲ့အယောတဝင်မပြူကြောင်းမြင်ရတီကိုလည်းမယုံကြားရတီကိုလည်းမယုံရှိနေတယ်။မျက်လုံးနဲ့နာကသူတို့ကိုလှည့်ပြားနေပြီလို့ထင်နေ။သူတို့ကလက်တွေ့ကြုံခဲ့ရတာတွေကိုတော့အိမ်မက်မက်တလားလို့ထင်နေမိတဲ့အတိတ်ယခုထက်မှန်လို့တွေ့နေရတီကိုအောက်တကယ်လို့လက်ခံနိုင်ရန်ခဲရင်နေတယ်။ဒါကြောင့်ကိုရွှေနီကစင်ဝင်တိုင်းကိုကန့်ကြည့်တယ်။ဝက်ပိုးမှဝက်ပိုးနှိကားအောင်နေကြည့်တယ်။တကြွကြည့်တော့မြည်သေးတယ်။ကျန်းကိုစမ်းကြည့်တယ်။လက်ကိုဝါးမြစ်တစ်ခုရှာသွားတယ်။အမိုးကိုကန့်ကြည့်တယ်။မနေ့တနေ့ကမှရိပ်ဖြက်ထားတယ်တငယ်ပင်တွေဖြစ်တယ်။ဒုနေနိုင်သူကကျင်းနေချင်းမရှိသေးတဲ့အတွက်ကျမ်းမြမမထိုင်လို့အာရပါရရှိမောနေတဲ့မခေါင်ငယ်ရဲ့လက်မောင်းကိုမရေတရေဆန်းကြည့်လိုက်တယ်။သူတကုံလုံးတိတ်ငနေတုံသွားတယ်။ဝေးနေငောင်းများကြိုက်ကြည့်ဦးမလား။ဝဇန်အဟောင်းသားနဲ့ရှိနေတဲ့ကိုရှင်နီကိုမခေါင်ငယ်ကပြောလိုက်တယ်။မော်ရှေဝါကသူတို့နုကိုကြည့်လို့ရှိနေတယ်။အမှန်တော့သူကိုယ်တိုင်လည်းအံ့ဩနေတယ်။ဒီလိုမျိုးတွေမြင်ရလိမ့်မယ်လို့မထင်မှတ်ခဲ့။သူတို့ညီကိုကကောင်းရွှေရွာမှာဆင်းရဲကြနေထိုင်ခဲ့ပြီးနောက်ဂျိုးကြရွာကိုပြန်ခဲ့တယ်။နန်းခီမှာနှစ်ရက်ကြာပြီးလူနဲ့သူတို့ကရွာကထွက်ခဲ့ဒီမှာစုစုပေါင်း15ရက်ရှိသွားပြီဖြစ်တယ်။ရွာကထွက်ခဲ့တဲ့နနက်မှာသူတို့ကဒီနေရာမှာအထူးဆန်းအောင်ပွေရချင်းရတခုကိုတွေ့မြင်ခဲ့ကြရရတယ်။အသေးတော်ရှင်တော်ကြုံတွေ့ခဲ့ကြရရတယ်။ပစီမတယောက်ကဝေးလံတဲ့ဒေသကလာရောက်ပြီးအိနီယာမှာကလေးမွေးလိမ့်မယ်ဆိုပြီးလုံးဝစိတ်မကူမိကြ။သူတို့ကမကောက်ညွေမျိုးဝါနိုင်မယ်ရှိတဲ့အတွက်ပူပန်ခဲ့ကြရရတယ်။အမိဝမ်းကကလေးကျွန်းလာတဲ့ကဝမ်းသာကြရတယ်။ချက်ကျူးကိုမိခင်ကိုယ်တိုင်ပြက်ပြီးအချင်းကိုမိခင်ကိုယ်တိုင်မြှုပ်တီကိုမြင်ရတဲ့ကရင်သက်ရှုမော်ရတယ်။မကောက်ငယ်ကိုရွာကိုပို့ပြီးတောကိုပြန်လာတဲ့အခါမှာဒီနေရာကိုကြည့်မိတယ်။အချင်းမြုပ်တဲ့နေရာကိုမြင်ရတယ်။ခွေးတွေကြောင်းနေတူဖို့စားတော့ခြင်းမပြုနိုင်စေဖို့ခြံကတ်ထားသည်ကိုမြင်ရတယ်။ယခု15ရက်ကြာပြန်လာတဲ့ကဒီနေရာမှာအိတ်တလုံးဖြစ်နေသည်ကိုတန်တော်တွေ့ရှိရတယ်။ကြင်ဖြစ်တယ်ညာဥတရံစင်ဝင်ရှိတယ်ခါလျာရှိတယ်အရှင်မကမခောင်ညင်ဖြစ်တယ်အိမ်သူအိမ်သားနှစ်ယောက်ပဲရှိတယ်မခောင်ညင်နဲ့မကမ်းမီကိုရှင်နီးနဲ့မရှိဝါကတော်လန်ကွေကိုရောက်တာနဲ့တပြိုင်နက်အိမ်ညာကိုလမ်းမြော်လို့လှည့်ကြည့်ကြတယ်အချင်းချန်ရှိမရှိကိုကြည့်ချင်းဖြစ်တယ်ဒါမှမဟုတ်အချင်းချန်ကတော့မကကချင်ရဲ့တိမ်ကိုမှတွေ့ရတဲ့ကချက်သေးသေးသွားကြတယ်တယောက်မျက်နှာတယောက်ကြည့်ပြီးအိမ်နှင်းကိုပြိုင်နှုတ်ပြေးသွားမိကြတယ်သူတို့ခြေတန်းတွေကိုကြားတဲ့အတွက်မခောင်ညင်အိမ်နှင်းကထွက်လာတယ်သူတို့အမြင်နဲ့ကဝမ်းသာအလေးနှုတ်ဆက်ကြူဆိုတယ်။သူမရဲ့အဖြစ်ကိုသူတို့ညီကိုကမယုံမကြည်ရှိနေရကိုမြင်ရတဲ့ကအမျိုးသမီးကတကောင်းမှမှချစ်စားတိုင်းပြီးဟဲ့ပပက်ကြီးမောနေတယ်။ကိုရှင်ကြီးကအင်ကိုသေးချာကြည့်တယ်။တက်မှတ်ပါပဲ။ဝါနေတာဆောက်ထားတော်လေးတည်သက်တယ်။အမိုးမိုးမိုးစစ်စစ်နေကြတယ်။အနည်းဆုံးသုံးမိုးခံပြီးစင်ဝင်အလေးတိုင်းကိုအချင်းချန်နီးမှစိုက်ထားတယ်။အမှန်ကတော့တယောက်ကြားလေးရဲ့အချင်းကိုအလေးစင်ဝင်တိုင်းနီးမှမြှောက်ရခြင်းဖြစ်တယ်။ယခုတော့လူကရှင်မွေးပြီးအင်္ဂါနောက်မှဆောက်ရခြင်းဖြစ်တယ်။ကိုရွှေနီကအင်ကိုကင်တယ်လို့ကြည်တယ်။နောက်ဆုံးမှမကောက်ညင်ရဲ့အသားကိုထိကြည့်တယ်။အမျိုးသမီးကအားရပါရရှိတယ်။မကောက်ညင်ရဲ့ဒီအင်ကိုဘယ်တော့မှဆောက်တာလဲ။နင်းတို့သွားရတဲ့ကငါဆောက်တာပဲဒီနေ့မှပြီးလား။တို့ရင်မှဘာလို့မနေရလဲ။တို့ရင်သားတွေမကောင်းလို့လား။ကိုရွှေနီကအရေးတကြီးမြင်လိုက်တယ်။နင်းတို့လူတွေကောင်းပါလေသူတို့နေဖို့ပြောတယ်။ငါ့ကိုဘာမှမလုပ်ဖို့ပြောတာ။တို့မယ်ငါ့အရေးမကြည့်ဘူးငါသားရှိသေးတယ်။သူမအေးကြီးရမှာသူ့အတွက်ငါတောင်းရလို့ရမယ်။နင်တောင်းရလုံးမင်ဟုတ်လား။ငါဘာနဲ့စားမလဲ။တို့ရင်မှာစားဖို့ငါတသက်လုံးတောင်းရလို့လာတာပဲ။
တို့နဲ့အတူလို့ပေါ့ငါကနင်တို့အိမ်သားမှမဟုတ်ဘူးငါအိမ်နဲ့ငါပဲငါရနဲ့ငါပေါ့ကိုရွှေနီကမခေါင်ငယ်ကိုစူးစိုက်လို့ကြည့်တယ်သူကအမျိုးသမီးကိုဘလို့မှနားမလည်နိုင်မရှိတယ်ဒါပေမဲ့အမျိုးသမီးကိုသူ့လေးစားတယ်ဒီမျိုးသမီးကမိသည့်အချက်ကမိသည့်အကြောင်းကြောင့်ထွက်ပြေးလာမယ်သူမသိတော့လေဒီမျိုးသမီးကတတိကောင်းတို့တူခုခုကိုအားကိုးသူတူမဲ့သူသိနေရတယ်အိမ်နာမခေါင်ညာကသူတို့အကြောင်းကိုမိတဲ့အတွက်မရှူဝါကပြောပြရရတယ်သူတို့အကြောင်းကိုကြားရတဲ့အခါမခေါင်ညာကစင်မကောင်းဖြစ်သွားပုံရှာတယ်အမျိုးသမီးကသူတို့အကြောင်းနဲ့သူတို့ရအကြောင်းကိုအတော်သိရှိနေပုံရှာတယ်ဒါဖြစ်ရင်နေကိုမိုးတင်မို့ဘယ်နဲ့လုံးမလဲသူမကမရှူဝါကိုမိတယ်ငါ့အကြောင်းနေမလို့သိတယ်လေမထုံးကြီးကပြောတာမထုံးကြီးဆိုတဲ့မိကိုကြားရတဲ့တာကိုရှင်ကြီးကနေရာကမြောက်တက်သွားတယ်။မခေါင်ကြီးကိုပြူးချောင်လို့ကြည့်တယ်။သူ့ရဲ့မျက်လုံးတွေကကြွတ်တလုံးမတည့်ရှိတယ်။သူ့မူရာကြောင့်မျိုးသမီးကရုံးတရလန့်သွားတယ်။မကန်ကားတော့ငိုတယ်။မခေါင်ကြီးကတားဝန်နှုတ်တိုင်ရဲ့ပြင်ဆင်ရတယ်။မထုံးကြီးနဲ့နေမလို့သိတယ်လေ။ငါ့ကိုသူအိမ်ကူဆောက်ပေးတာ။အာနော်နော်။ကိုရှင်ကြီးကအာမင်နဲ့တန်ပြလိုက်တယ်။မော်ရှဝါကဆက်ပြီးသူကဘာဖြစ်လို့နေ့ကိုအိမ်ကိုဆောက်တာလဲ။ငါပေးသိမှလေ။သူနေတိုင်းလာသလား။အေးလေ။ဒီကနေ့ကော။မနေ့ပြန်ကော။ငါပေးသိပါမလဲ။မရှင်ဝါကကိုရှင်နီကိုကြည့်လိုက်မိတယ်။ကိုရှင်နီကလည်းသူ့ကိုကြည့်တယ်။မတော်ကြီးကအဘေအကြောင်းကြောင့်နဲ့မခောက်ညံနေပေါင်းနေပြုတ်တီကိုသူတို့နားမလည်နိုင်ရှိရပြန်နေ။သူကရခုပဲမထုံးကြီးကိုတောလုံးမေးလိုက်ခြင်းနဲ့မခောက်ညံကညနေစာစားပြီးမှရွာကိုဝင်ကြရင်အတင်းပြောတဲ့အတွက်သူတို့နေကြရတယ်။တို့များဓာရီတနက်တွေဘမမလူထားရမလဲကိုရှင်ကြီးကအဲ့လိုပြောတဲ့ကမခေါင်ကြီးကပြုံးနေနင်တို့နဲ့ငါတို့နဲ့ဒီလောက်ဆင်းသလားနင်တို့ကချင်ကိုမရောက်ဘူးလားအခုပဲနင်တို့ကချင်ရောပြန်လာကြတယ်မဟုတ်လားရောက်ဘူးပါလေနင်တို့ထုံဆက်နေရလဲဒိုးတည်တယ်ဒါပေမဲ့နင်ကကချင်တစ်မျိုးမဟုတ်လားငါကဘလို့ကချင်မျိုးလဲအံဝဆရာကချင်မျိုးပါကိုရှင်ကြီးရဲ့ဖြေကိုကြားရတဲ့ကမခေါင်ကြီးကကိုကိုလုံးလို့ရှိနေတယ်သူမကရည်စရာရှိရင်ချုပ်တီးတက်ဟန်မရှိသူ့ကိုကဒီကချင်မျိုးသမီးနဲ့တွေ့မှာပဲစကားပြောတတ်တော်လေစကားမများပြောတတ်တယ်လို့မောင်ရှူဝါအောင်းမိတယ်။ကိုရှင်ဒီကမဆိုင်မတော့ပဲအခောင့်ငယ်ကိုကုညင်လောက်ကိုင်းနေမခောင့်ငယ်ပလိုင်းနေမှာဖုတ်ပြီးဆက်နေစားနေရဲ့ပါတီကိုခေါင်းကသလိုတွေ့မြင်ခဲ့တော်လေဒီကနေ့အထိခံလာအောင်ကမများ။သူမရဲ့အိမ်မှာရှိတဲ့တချို့အုပ်ွက်တွေကအစ်စ်တွေဖြစ်ကြတယ်။နင်သားရီဘယ်ရရှာတယ်လဲ။ငါ့မှာပါတယ်ရွှေနဲ့လေးလားပ။နင်တို့ရမှာရွှေကျင်သလား။မရွရကကြောင်းမှရွှေတွေများကြည့်ရှိတယ်။အဲ့နောက်သူတို့ကထမင်းစားကြတယ်။ဥဖားခေါ်စက်သားနဲ့ထမင်းရောလို့ချက်ထားတဲ့ကြင်ရင်ကကောင်းလာတယ်။နေရှာလို့ရင်ဗမာလို့မှလဲ။မခေါင်ကြီးကဂျိုးစာတောင်ကိုလက်ညှိုးထိုးပြတယ်။မြေပြတ်မှလို့ပါလားမြေတွေများကြည့်ပဲ။တောင်မှမှာပဲလှုပ်ချင်တာ။ချောင်းအောင်နေပြရမှာ။နက်ပြန်ကြရင်ငါဖောင်လို့မှ။ဘယ်တော့တောင်ရခုတ်မလဲ။ဖောင်ပြီးရင်တောင်ရကိုတိတ်ထုတ်အောင်မလား။မလို့ပါဘူး။နင်းနီလေးပဲဟာ။ဒီဘက်တောင်ကိုွေဆုံမှလို့မှ။ဒီဒီမှာတသက်လုံးနေမှာပေါ့ငါသားကြီးအောင်ပေါ့နေသားကြီးရင်တောက်မော့ပြတ်မလားအမျိုးသမီးကခေါင်းတာညိတ်တယ်ကိုရှင်နီတို့ကလမ်းရောင်နဲ့ရွာဝင်ခဲ့ကြတယ်သူတို့ကဂုံယုံတောင်ရွာထဲမှာဆင်းရဲနဲ့ဆင်ညာနေခဲ့စဉ်ကရွာကိုသာပြောင်းချင်ကြတယ်မခေါင်ကြီးအိမ်မှာရှိနေကြစဉ်ကလည်းရွာကိုသာချက်ချင်းအရောက်သွားလူကြတယ်ဒါပေမဲ့ရွာနီကိုရောက်တဲ့ကောင်မှရွာတွေကိုဝင်ရောက်မှကိုဝင်လင်းနေကြတယ်လက်ပြမကောင်ရှိနေကြတယ်ရွာတကောင်ဝါကလှည့်ပြန်သွားချင်ကြတယ်သူတို့ကနမလုံးနဲ့နေခဲ့ကြသူတွေဖြစ်တယ်။သူတို့ရဲ့မိကိုရွာတိုင်းမှာဂမိထုတ်ထားတယ်။သူတို့ကဘုကောင်ရေတော့ပုံမှာထင်ရှားတဲ့တမှုတွေဖြစ်ခဲ့တယ်။အဲ့ဒီချက်ကိုအပထားအောင်သူတို့ညီကိုကအင်းနေအီတော်မှာအကောင်းဆုံးသောစစ်မှန်သမားတွေဖြစ်ခဲ့တယ်။ယခုတော့သူတို့ရဲ့နမကိုသူတို့ပဲဖြစ်ခဲ့ကြပြီ။အကောင်းဆုံးစစ်မှန်သမားအဖြစ်မှအညံ့ဆုံးသောစစ်မှန်သမားဖြစ်ခဲ့ရပြီ။တော်စီရင်ကိုမရရှိအောင်သာမကအင်းစင်ကိုမှဆုံးရှုံးခဲ့ရပြီဖြစ်တယ်။ယခုအချိန်မှာပိုလို့ဆိုသည်ကမောင်ရှိဝါဟာစင်မသုံးလေးကောင်ကိုကိုမိုးအတွက်ဖယားမယ်ဆိုပြီးကျင်းဒီပေါင်ပြောခဲ့လို့ဖြစ်တယ်တော်ရဲမှာ15ရက်နေပြီးအိမ်စင်တော်ပါမလာပြီးပြန်လာမဲ့သူတို့ကိုခေါ်လူကမေးဒင်လူကမေးရှိကြမေးသူတို့ကအဘဲပုံအနေတွေ့ရတယ်အဘဲပုံဒုက္ခရောက်ရတယ်လို့ပြောရင်သူတို့ကတနာဟန်နဲ့စုတ်သက်ကြမေးဒါပေမဲ့သူတို့ကရွာကိုရောက်မှတော့နောက်ကြောင်းပြန်လို့မရနိုင်တော့သူတို့ကမြင်သူကမြင်သွားကြပြီးသူတို့ပြန်လာတဲ့အကြောင်းကိုတယောက်မှတယောက်တိမ်မတိမ်အော်ရင်လို့အကြောင်းကြားလိုက်ကြပြီဖြစ်တယ်အဲ့နောက်တော့သူတို့ကိုလူဝိုင်းလူလာတဲ့ကိုရှင်ကြီးကဘတ်စကားတကုံးမှပြောပြီးမျက်နှာကြီးမှုန်ထားတယ်။မရှိဝါကမပြောကောင်းတဲ့အတွက်တူတူထုတ်ပြောပြီးအိမ်ကိုရောက်အောင်အမြန်လျှောက်တယ်။အိမ်ကိုရောက်တဲ့အခါလူတွေပိုလို့တော်များလာတယ်။အိမ်သူအိမ်သားတွေပြင်အိမ်ကြီးအပြင်ဒရင်ကြားလို့လာရောက်တဲ့မိသင်ကားတွေနဲ့ပြည်နေတယ်။
သူတို့မျက်နှာတွေကစိတ်မကောင်းတဲ့တွင်ဆောင်နေတော့လေဝမ်းနေကသူတို့ညီကိုကိုထင်မြင်သေးနေတယ်ခဲ့ရနေရလို့မောင်ရှူဝါကမှတ်တယ်နေကိုရှင်ဒီကတော့ဘသူကမှဘာမှပြောပေသူ့ခံနေသူဝင်သွားတယ်မောင်ရှူဝါလည်းမတက်နိုင်တော့တဲ့အတွက်နေမကောင်းလို့ကြောင်းပြပြီးအခန်းတွင်းကိုဝင်ခဲ့တယ်နောက်ရက်တွေမှာလည်းမောင်ရှူဝါကအိမ်နေကအိမ်မြင်မထွက်တော့အိမ်မော်ကအိမ်ရောက်မစင်းတော့အဲ့တဲ့တွေလာရင်လည်းအကြောင်းမျိုးပြပြီးထွက်မတွေ့တော့ကုံကုံပြောရင်အိမ်သူအိမ်သားတွေနဲ့မနေ့ကမဆိုင်မရအောင်ကြိုးစားတယ်။အထူးသဖြင့်တော့ဖခင်နဲ့မတွေ့ပဲနေတယ်။ဦးနဲ့မောင်ကလည်းသူတို့ရှိမှစိတ်ဝင်စားခြင်းမပြု။ဒါပေမဲ့တော့ဆုံယုံကအနည်းမပြောင်းရှိတယ်။အထူးသဖြင့်တားငယ်စိတ်နဲ့မကြည်မသာရှိနေတဲ့အတွက်စိတ်တိုက်နေပုံရှားတယ်။မော်ရှီဝါကရှောင်းနေရဲ့ကြားကပဲကိုမိုးကိစ္စကိုပြောတယ်။အထူးစံတော့မဟုတ်။ကိုမိုးနေငယ်ပေးနစ်ပြီးမနှင်းမြူနဲ့အိမ်တော်ငယ်ပြုရမယ်ဖြစ်တယ်။နောက်နေ့စပားပေါ်ချိန်မှာအိမ်တော်ကြီးပြုရန်အကြံပေးတယ်။မော်ရှီဝါကယခုကမိခင်ရဲ့အကြံဉာဏ်ကိုခါခါတီတီညှင်းဆန့်ခြင်းမရှိတော့လေ။ချိုင်းနဲ့တက်တယ်လို့လည်းမပြော။နန်းခင်နဲ့နန်းရင်ကတော့အကိုနှုံးနဲ့စကားရှိကြစွာပြောခွင့်ရတယ်။ဒါကလေသူတို့ညီမတန်ကသိကျင်တာတွေရှိလို့ဖြစ်တယ်။သူတို့မရှိစဉ်ရွာမှာဖြစ်ပျက်တာတွေကိုမေးစမ်းကြတယ်။မခောက်ငယ်ကကလေးမျက်နှာမိမိနောက်နေမှာပဲသူမရဲ့အိမ်ကိုစတင်ဆောက်လုပ်ခြင်းဖြစ်တယ်။ကိုရှင်နီတို့ရွာကိုရောက်တဲ့အချိန်ကသူတို့သားမိအိပ်ပျော်နေကြတယ်လင်းဝင်ရှိတရောမှအိယာကနိုးကြတယ်။ဈာချိန်မှာကလင်းငယ်အင်းနေတဲ့အတွက်ဒေါ်စောယုံလိုအနည်းလေးပြရတယ်။ပစက်သေးကိုရှေးဆက်ချပြရတယ်။မခောင်ကြီးကအိယာမှနိုးစမှကြောက်စီစီဖြစ်နေတယ်။ဒါပေမဲ့နင်းငယ်ပြောပြလိုက်ရင်ပဲအချိန်ဒီကိုတိသွားတယ်။ရှမ်းညီကိုနူကသမကိုစင်နဲ့တင်ပြီးရွာကိုပို့ခဲ့ခြင်းကိုနားလေတယ်။ဒီနှန်းဆိုရင်အကချင်မကအိယာကတော်တော်နဲ့ထနိုင်မှမဟုတ်လို့ထင်ခဲ့ကြတယ်။ဒါပေမဲ့နောက်တနေ့နဲ့တို့အိယာကနိုးတဲ့အခါမခောင်ငယ်ကိုမတွေ့ကြရတော့သူကအထင်းလန်းနဲ့လူပြန့်လူရှာတဲ့အခါအမျိုးသမီးကိုတောင်ရနောက်ချောင်းမီမှာတွေ့ရတယ်။အမျိုးသမီးကလေးလိုက်စင်ထိုးနေပြီဖြစ်တယ်။ထဲဆောင်ရင်စတဲ့ပြင်းစင်နေပြီဖြစ်တယ်။ဒေါ်စောယုံတို့နဲ့ရွာသူရွာသားတွေကရွာကိုပြန်ခေါ်ဒီကိုသူမကမလိုက်ပဲရှိရင်ဒီမှာမေးသူမပါသာအိမ်ဆောက်လို့နေမယ်လို့ဆိုတယ်။ဒီမှာမေးသူမပါသာတောင်ရလွတ်လို့စားမယ်လို့ဆိုတယ်။နောက်ဆုံးမှဒေါ်စောယုံတို့လက်လျှော့ခဲ့ကြရတယ်။နောက်တနေ့မှမခောင်ငယ်အိမ်ဆောက်ရမှာမထုံးကြီးတွားရောက်ကူညီတဲ့တရင်ကတရားလုံးကိုပြန်သွားတယ်။ရွာသူရွာသားတွေကအမျိုးမျိုးဝေဖန်ပြောဆိုကြတယ်။တချို့မိဘတွေကစိုးရိမ်နေတဲ့အတွက်မိမိတို့ရဲ့ကလေးတွေနဲ့တားလိပြူတွေကိုမခောင်ညံနဲ့မထုံးကြီးရှိရကိုမတော်ရဲ့တားမြင်ကြတယ်။တချို့ကမခောင်ညီကစုံပြစ်တယ်လို့ပြောဆိုကြတယ်။တောင်ပေါ်ကနေထုံးလိုက်လို့ဒီလိုပြင်းစင်းလာတယ်လို့ပြောကြတယ်။ဒါပေမဲ့မထုံးရှိရဲ့ပြုမှုကိုတော့ဘသူမှအကဲမကက်တဲ့ပဲရှိကြတယ်။အဘယ်ကြောင့်ကချင်မတန်ဖယောင်ကူညီလာကိုမစင်းစားတဲ့ရှိကြတယ်။မကောက်ညံနဲ့မထုံးကြီးရဲ့ဆက်ဆံရေးအကြောင်းကိုတခြားသူတွေနေတူနန်းခင်နဲ့နန်းရင်တို့ကဘာမှမသိပဲရှိတယ်။ဘာမှမပြောနိုင်ဖြစ်တယ်။ဒီချက်ကိုသူတို့ဘာသာစုံစမ်းလို့ရှိရင်ညီကိုနှစ်ယောက်ကဆုံးမြတ်ထားလိုက်ကြတယ်။ကိုရှင်ဒီကအစမှမောင်ရှိဝါကဲ့သို့ပဲအိမ်တွင်အောင်းနေခဲ့တယ်။ဒါပေမဲ့သုံးရက်မြောက်သာဖြစ်တယ်။စတုထာနီမှာမနှက်စောကြီးပြောက်သွားတယ်။သူတို့ရွာထဲမှာဘသူမှမတွေ့ရှိရဘိုးကြီးချုံမှသူပြန်ရောက်လာတယ်။ရောက်တာနဲ့အိတ်တာပဲဖြစ်တယ်။စင်ညင်းညင်းနဲ့ကြဝိုင်းကိုသွားပြီလို့ထင်ကြတယ်။ကိုရှင်နီကပထမနေ့မှလည်းအလားတူပဲဖြစ်တဲ့ညအပြန်မှာမောင်ရှူပါကအမိဖမ်းလို့မိတဲ့ကဟိုလိုလိုဒီလိုလိုလုပ်နေတယ်။ရေးရရအဖြစ်ကိုမပေးဒီလိုနဲ့ငားရမြောက်တဲ့နေ့ကျမှသူ့အကြောင်းကိုအမှန်သိရတယ်။မကောက်ညံတန်းသွားပြီးတာယာခုတ်ကူနေခြင်းဖြစ်တဲ့အဲ့တဲ့ဘလိုထူးဆန်းတာကမတော်ရှိရာမကောက်ညံတန်းကိုအဝင်ထွက်ရှိနေစေပဲဖြစ်တဲ့အနာဖတ်တောင်စိုးမှကိုရွှေနီမထုံးကြီးနဲ့မကောက်ညံတို့သုံးယောက်ရှိမမောနဲ့တောင်ရခုံနေတီကိုရွာကလူသုံးယောက်ကတွေ့မြင်ခဲ့တယ်။အဲ့ဒီတရင်ကတော်မီကဲသူပြန့်သွားတယ်။ကောလဟာလာတရင်နေပလူပြန့်လာတယ်။ကောလဟာလာတရင်မျိုးစုံကိုနန်းခင်နဲ့နန်းရင်ကမော်ရှူဝါတန်ယူလာကြတယ်။မော်ရှူဝါကိုယ်တိုင်ကလည်းဤသုံးတွဲဖက်နေတဲ့အကြောင်းဘသူမှမတူးတက်ပဲရှိရတယ်။နောက်ဆုံးမှမော်ရှူဝါကအိမ်ထဲမှာဆင်းရဲတိတိပိတ်လို့နေခဲ့ရမှာအပြင်ကိုထွက်တယ်။ညလူကြီးတိတ်ချိန်မှာဘသူမှမသိအောင်တယောက်တည်းမောင်ကြီးကိုလို့ထွက်ခဲ့ခြင်းဖြစ်တယ်။အပြင်ထွက်မဲ့ထွက်တော့လေမထုံးရှိလို့အိမ်ကိုဖြစ်တယ်။မထုံးကြီးကသူ့ကိုရုပ်တရက်တွေ့မြင်လိုက်ရတဲ့အခါအတော်ကြီးပဲအံ့ဩသွားရင်ရှိတယ်။သူကလည်းလာလိမ့်မယ်ဆိုပြီးနည်းနည်းမှမျှော်လင့်တာပေါ်မရ။အလိုလေးနော်။တစီဆောက်တာများလားပ။မောင်မျိုးကမောင်ရှိဝါကသူမနဲ့မလန်မကန်မှဝင်ထိုင်ရင်းမြင်လိုက်တယ်။အဲ့ပြီ။ဆရာကြီးရောမရှိကော။ဘာမှလေမသိဘူးလေ။ကျွန်တော်လေးပြောက်တာဆင်းရဲရှိပြီ။တိတယ်လေ။အကိုရွှေနီနဲ့ကောတွေ့ပြီမဟုတ်လား။အင်း။
အမျိုးသမီးကမဒီမပြောမျက်နှာသာနေဖြစ်တယ်။မကောက်ညင်စီမှမဟုတ်လား။အင်းပါမကောက်ညင်စီကိုမထုံးရင်နေတိုင်းသွားရဲဆို။အမျိုးသမီးကခေါင်းညင်အောင်ပြူတယ်။သူ့အိမ်ကိုကူဆောက်ပေးရဲဆို။အင်းလေ။ဘာဖြစ်လို့လဲ။ဝေးမမထုံးရင်ကဘာဖြစ်လို့မကောက်ညင်နေပေါင်းတာလဲ။မကောက်ညင်ကအင်မတန်ချီးကျူးစရာကောင်းတဲ့မိမတယောက်နော်။သူ့လိုတက်တိမျိုးရှားတယ်။သူ့လိုစိတ်မျိုးရှားတယ်။သူကနိုးတက်မကြိုက်ဘူး။တို့များသူ့ကိုလေးစားတယ်။ဒါကြောင့်သူနဲ့ပေါင်းပြီးသူ့ကိုကူညီမြင်လုပ်ပေးတာပဲအခုရွှေနီကရောဘာဖြစ်လို့လဲအခုရွှေနီကရောဘာဖြစ်လို့မကောက်ညင်ကိုကူလုပ်ပေးရလဲသူတို့ကမကောက်ညင်ကိုကြိုက်နေလို့ပါမကောက်ညင်ရောဟောငါတိမလားအမထုံမီကိုသူဘာမှမပြောဘူးလားဘာသူကလဲအခုရွှေနီကတခုတော့မေးတယ်ဘာလဲနင်းနဲ့ရှေးကူတဲ့အကြောင်းရှေးမမကူပဲသူကကူသလားလို့မေးတယ်ဘာပြောလိုက်လဲဘာပြောရမလဲကောအင်းလို့ပြောလိုက်တာပေါ့မောင်ရှိဝါကဒေါသဖြစ်သွားရင်ရှိနေအသက်မမကြီးကြီးနဲ့ဘာဖြစ်လို့ညာပြောရလဲမထုံးရင်ကပြုံးနေတယ်ကြက်မကူပဲပြန်သွားတယ်ဆိုတာကိုမမထုံးရင်သိတယ်မဟုတ်ဘူးလားသူများတယောက်တည်းသိတာပါနှုတ်ပေမဲ့ပြောကောဘာသူယုံမလဲယုံယုံမယုံယုံဟုတ်တာပဲပြောရမှာသူကတောင်းအော်လိုက်တယ်ထို့တို့ကဒူများအိမ်ကိုအချိန်မတော်လူလာတာဘေးအိမ်နေသိသွားမှာမောင်ရှိဝါကအောင်နှကန်းကိုအထက်သွားနဲ့နာနာကြိုက်လိုက်တယ်အိမ်နာမျိုးသမီးကိုနှုတ်မဆက်ပဲရှူရှာရှာနဲ့ထပြန်သွားတယ်မထုံးရင်ကပြုံးလို့ကြံရည်ခဲ့တယ်။နောက်တစ်နေ့နဲ့အယုံတက်မှမောင်ရှိဝါကတောင်ရင်လုံးကိုရုတ်တရက်ထွက်ခွာသွားတော့တယ်။ကုန်းစားကြီးဖြစ်တဲ့အတွက်တိမ်လုံးအံ့အားသိနေတယ်။ညကအိမ်ရဝင်ချိန်ထိအကြောင်းတစုံတရာမပြောသေးပဲအနက်ဝင်လီဝင်လင်းမှမှယခုပဲတောင်ရင်လုံးကိုသွားတော့မယ်ဆိုပြီးကြေညာလိုက်တဲ့အတွက်မယုံကြည်နိုင်ရှိတယ်။လူလေးရင်နေ့ဟာဘလို့ဖြစ်တာလဲ။ဒေါ်ဆောင်ရုံကအယုံဆုံးချက်နေရကထမင်းဦးကိုနိုင်ရင်လက်ကိုအထားခဲ့ပြီးတာဟဏီကိုကတ်ကပြောတယ်။အမတို့ကပဲသွားစုအင်းလေဟုတ်ပါတယ်။နှုတ်ပေမဲ့လူကလေးကဘာပြောညာပြောနေချက်ချင်းအခုပြောတာပဲ။တရက်နှစ်ရက်ကြိုပြောရောပေါ့ကွေ။ညကမှသွားမယ်လို့ပိုက်ဖြတ်တာ။ဒါဖြစ်ရင်မနေ့ပြန်တပတ်မှသွားပါလား။လက်ဆောင်လေးပါလိပေးရအောင်။အမားတို့လိုက်လာဖို့အစီအစဉ်လုပ်ရအောင်။လက်ဆောင်မလိုပါဘူး။ယူခြင်းလဲအမားတို့လာမှပဲယူခဲ့တာပေါ့။သူများနဲ့ပဲတူတူသွားမှလားကွေ။လာစက်9ရက်လောက်ဆိုရင်တလင်းသိမ်းပြီးတော့မှပဲ။ကျွန်တော်သွားနေမယ်။အမားတို့တလင်းသိမ်းပြီးမှလိုက်ခဲ့ကြတာလေ။ကျွန်တော်တို့ဗမောက်ကနေလာကြုံနေမယ်။ဘလုံးမပြောများတဲ့ကဒေါဆန်းဟုန်နဲ့နိုင်ရင်ကသူလမ်းမှာစားတော့သွားရင်အသားကြောင့်နဲ့ကောင်းချင်းချီတော့တွေကိုကပန်းကနန်းပြုတ်လုပေးကြတယ်။နိုင်ခင်ကတိမ်မြန်ကိုရေတိုက်တဲ့အစာကျွေးတယ်။ကုန်းတင်နေမော်ရှိဝါလက်ချီတက်တက်ထွက်ခွာသွားတဲ့အတွက်တော့ကိုရှင်နီကစိတ်ကောင်းမှမရ။အာကောက်ကိုကုန်းမတင်မဲစီလို့ချောင်းလေးကထိလိုက်ပို့တယ်။နှင်းမြူထဲမှာမြင်းကြီးနဲ့စီကဘေးချင်းရှင်ပြီးခြေချမမှန်သွားနေတယ်။နောက်နေ့ကျတော့သူများဖမ်းချသေးတာပါ။ကျင်းနဲ့ပြပြညှုတ်ခွင်းနဲ့ပြပြဖမ်းချတာပါ။ကိုရှင်နီကပြောတယ်ဖြစ်ပါတယ်ငါနေကောင်းရင်လည်းရှိလာတယ်မှာတကောင်ဖမ်းနှားလိုက်ပါမယ်မလို့ပါနဲ့အခုရွှေနီးရဲ့ကောင်ကအကင်းတည်သေးတာမဟုတ်ပါဘူးရပါတယ်အခုလည်းငါဘာရညာတွေလုံနေပြီပဲမခောက်ညင်အတွက်နေ့တစဉ်ထွေမင်းနေရဆိုကိုရှင်နီထံကရုတ်တရက်ပြေထွက်မလားခဏကြာမှဖောင်နဲ့ကူရတော့ခီးကြတာပေါ့ကွယ်ရေစည်းတန်တဲ့အခါကျရင်လှိမရှိလို့ပဲဖြစ်တော့မှလေအခုရွှေနီးမခောက်ညင်ကိုကြိုက်နေရလားအပြေလုံးဝထွက်မလာတော့မရှိဝါကလည်းမမီးတော့ဘူးပြဝဝနဲ့နဲ့မှမြင်ခွတန်နေကတကြချင်းပေါထွက်နေကြတယ်။ချောင်းလေးကကိုရောက်တဲ့အခါမှာကိုရွှေနီကဦးချွန်းရဲ့တဲဘက်ကြည်လျက်မြင်လိုက်တယ်။ဝင်ရောမလား။မဝင်တော့ဘူး။မတို့လာရင်ငါလဲလိုက်ခဲ့မယ်။ကျွန်တော်ဗမောက်ကလာကြည့်မယ်။အဲဒီနောက်မောင်ရှိဝါကတိမ်မြန်ရဲ့တင်မဆောင်ကိုလဝါနဲ့တကြိုင်ရိုက်လိုက်တယ်။နနက်ခင်းမှမြင်ခွတဲ့နေစူညံသွားတယ်။ကိုရွှေနီလည်းဦးချွန်းတဲမှာတကြိုင်နဲ့ကြိုက်တော့ပြီးမခောက်ညင်တဲဘက်ကိုအပြင်းဆိုင်သွားတယ်။အမတို့လာရင်ငါလဲလိုက်ခဲ့မယ်လို့ဂတိပြုလိုက်ပေမယ့်လက်တွေ့မှာတော့တနစ်တာလေးရမှုတွေပြီးဆုံးပြီးတောင်လေးလုံးကိုဒေါ်ဆွမ်းဝင်တို့လိုက်သွားကြတဲ့အခါကိုရှင်နီပါမသွားသူ့ရမှာမရှိဒေါ်ဆွမ်းဝင်တို့ရွာကမထွက်မြင်လေးရက်လိုမှရုတ်တရက်ပြောက်သွားခြင်းဖြစ်တယ်။ဒေါ်ဆွမ်းဝင်တို့ကဒီလိုဖြစ်လိမ့်မယ်လို့လုံးဝမထင်ခဲ့ကြ။ကိုရှင်နီကအရင်ကကိုရှင်နီမဟုတ်တော့လို့သူတို့ယုံကြည်နေကြတယ်။စီမံထွက်ရကပြောက်ကလေးကအနေတိုင်းပြောင်းနေခဲ့တယ်။ဒီရင်ကသူ့ရင်မကက်တီမှာမှန်နေ။သူလိုက်လာပါလားလို့တည်တယ်။သူမလိုက်မလာပါလားဆိုပြီးဟာတိပါသာနေကြတယ်။သူကိုပြရလက်ကံပြုတ်သားကြတယ်။ဒါပေမဲ့စင်မန်ကပြန်မတမျိုးတနည်းဖြစ်သွားတယ်။အိမ်မှာသုံးရက်ပြည့်နေခဲ့တယ်။ဒီနောက်တော့မခောက်ညင်ထံကိုနနဲ့အာယုံတက်မှညာမိုးချုပ်တဲ့အထိသွားနေခဲ့တယ်။ဒါပေမဲ့လည်းညစီမမန်ပြန်လုံးအိတ်တယ်။အရက်တော့တော်လည်းအလွန်အကျွမဟုတ်။ချက်ပိုင်းနေကိုအရှိမသွားမခောက်ညင်ရဲ့တောင်းရမှအချိန်ကုန်နေ။ကိုရှင်နီးရဲ့ဘွားကိုမခောက်ညင်ကပြောင်းလဲပြစ်လိုက်ပြီးဆိုပြီးဒေါ်ဆွမ်းကိုနားလေတယ်။တရားလုံးကလည်းဒီတိုင်းပဲယူစားတယ်။တချို့ကမခောက်ညင်နဲ့ကိုရှင်နီးညာနေပြီလို့တော့ပြောကြတယ်။မထုံးကြီးကြမအခုခံပြုတ်နေလို့သာလက်မထက်ကြသေးခြင်းလို့ဆိုရင်
ကိုရှင်နီကမကောက်ညွတ်တန်းကိုအချိန်မြင့်သွားရောက်နေပြီမဲ့အိမ်ကကိုကြီးတောင်းခံရင်မငင်းမဆန်လှုပ်ပေးလေရှိတယ်။တောင်းလေးလုံးကိုလိုက်လာရန်လဲမောင်ရှိဝါကိုသာပြောတယ်မဟုတ်။မိခင်နဲ့နှမတွေကိုလည်းဂတိပြုထားတယ်။လောက်ွယ်ရှိတာတွေမှာကိုကြီးတွေလှဲရင်ပြက်နေရကိုပြင်ထားတယ်။ရုတ်တရက်ရွာကပြတ်မသွားမီတရက်ကပဲလက်ခက်ရတော်ကိုသွားပြီးကချင်လွေးဝယ်ပြီးသေးတယ်။အိမ်နီကလည်းထုံးစံအတိုင်းနနအယုံတက်မှအိမ်ကထွက်သွားတယ်။ဒါမှမဟုတ်ညာမိုးချုပ်မှအိမ်ကိုပြန်မရောက်ခဲ့။နောက်တစ်နေ့မှလည်းရောက်မလာ။အကောင်ညက်တဲ့ကိုနိုင်ခင်သွားရောက်စုံစမ်းနေခါထူကြတဲ့အဖြစ်ကိုမရရှိကိုရှင်နီကထောင်းဆက်အတိုင်းပြန်နေရချိန်မှာပြန်သွားကြောင်းသာမကောင်ညက်ကပြောနိုင်နေ။ဒါပေမဲ့ကိုရှင်နီပြောင်းနေရဆိုတဲ့သတင်းအထွတ်မကောင်ညက်စင်မကောင်းဖြစ်တာကိုတော့နိုင်ခင်တွေ့ရတယ်။ဒုက္ခဆင်းရဲခြင်းကိုခါစီတိုးတင်းလို့ခံလို့ရှိတဲ့ကချင်အမျိုးသမီးကကိုရှင်နီမရှိအောင်လို့ဆိုတဲ့အခါမျက်နှာတည်တည်တသာညှို့ယော်သွားတယ်။ညက်ရည်တွေတော့ဝိုင်းလာတယ်အတန်တုံနေတယ်။ဒါပေမဲ့ကိုရှင်နီမြည်သည့်အရက်ကိုသွားချောင်းကိုတော့ပြောပြနိုင်ခြင်းမရှိ။လုံနဲ့တော်ဆောင်းရုံကတာကြီးမြည်သည့်အရက်သို့မြည်သည့်အချောင်းနဲ့ရောက်နေသည်ကိုမသိရှိဘဲနဲ့တတ်မှတ်တဲ့နေ့မှာသမီးငယ်နှုတ်ကိုအဖော်ပြုပြီးတောင်လေးလုံးကိုသွားရသည်။တတ်မှတ်တဲ့ရက်ကိုမရွှေ့ပြောင်းနိုင်ခြင်းကဗမာမှာမျှော်နေကြမှာကလေးတစ်ချောင်း။သူမတို့မှာယောက်ျားဖို့မပါဘဲမိမသားသုံးဦးနဲ့သာဖြစ်တဲ့အတွက်တပည့်ရွာကလှဲကြုံနေရှိခိုင်းမှုတစ်ချောင်းချောင်းဖြစ်တယ်။ဦးနဲ့မုံကအရက်တွေမှာမိုးကောင်းသွားရဲ့ကိစ္စရှိတယ်ဆိုပြီးဇနီးသားသမီးတွေနဲ့မလိုက်ပါဘဲတန်ရီခဲ့တယ်။တော်စောယုံကတားငယ်ရဲ့ကိစ္စမှုသာရွာကထွက်ခွာသွားပေမဲ့စိတ်မဖြောင်းခင်မုန်းတဲ့အတွက်ဒီများမဟုတ်တလကိုတဲ့ချိန်ငိမ့်လို့နေလာတဲ့တာကြီးရဲ့အတွက်ဖြစ်တယ်။မမီးရဲ့တာကြီးကအတော်ကြီးလိမ်မာနေပြီဖြစ်ရမှာအဘယ်အကြောင်းကြောင့်များရုတ်တရက်လင်းပြောက်သွားရချည်သနည်းအသက်ပြေးအနေအများရှိရင်လို့လားကိုရှင်နီးရဲ့အကြောင်းကိုသိတယ်ဆိုရင်သိနိုင်သူကနှုတ်ပဲရှိတယ်။မကောက်ညံနဲ့မထုံးကြီးပဲဖြစ်တယ်။ရွာကမထွက်ခွာမိကအီမျိုးသီးနှုတ်ထံကိုသူမခွရင်သွားလို့စုံစမ်းသင်ခဲ့တယ်။မတတ်နိုင်တော့ရွာကိုပြန်ရမှာပဲမင်းမြန်ရတော့မေတော်ဆောင်ရုံတွေးသည့်မှာမှန်နေသူမကိုဖွင့်လို့ပြောကြမေမပြောကြမေသာမသိတယ်ကိုရှင်နီရုတ်တရက်ရွာကပြောက်ွယ်သွားရခြင်းရဲ့အကြောင်းရင်းကိုမခောက်ညံနဲ့မထုံးရီတို့နှစ်ယောက်စလုံးကောင်းကောင်းကြည့်သိကြတယ်မခောက်ညံကပိုလို့သိဆုံးအိမ်ကြီးကမထုံးရီမလားတနေ့လုံးသူမနဲ့ကိုရှင်နီနှစ်ယောက်တည်းသာရှိတယ်ကိုရှင်နီကနှင်းနေပိမ့်ပိမ့်ပိတ်နေတဲ့အချိန်မှာရောက်လာတယ်ဝေးကချင်းမမထသေးဘူးလားနှင်းတို့အတွင်းကသူ့တန်အော်ကြီးထွက်ပေါ်လာတယ်တကွန်တကွန်ခတ်တူတူခေါ်တော်လေမထူးတော့မခောက်ငင်မနှိုးသေးလို့ထင်းနေတဲ့သူကအိမ်ရှိကခက်ကြဲကြဲအွန်လိုက်ခြင်းဖြစ်တဲ့သူ့အတန်ကဂျိုးစာတောင်ချီအထိအိမ်သွားတယ်ငါခုလာမယ်ဝေးမခောက်ငင်ရဲ့အတန်ကချောင်းစီကထွက်ပေါ်လာတယ်အမျိုးသမီးကအိမ်ရာကနှုံးယုံများမကချောင်းကိုစီမီရေကက်နေပြီဖြစ်တယ်အီတိုင်းဆိုရင်သူကနောက်ကျနေရဖြစ်တယ်ခန်းတိုင်းဆိုရင်သူရောက်မှအမျိုးသမီးထားတယ်မခောက်ငင်ကမကန်နဲ့အလုံးရှုပ်နေတဲ့အတွက်သူကရေကက်ပေးရတယ်ရှင်နီတော်မခောက်ရင်သူ့ကိုစောင့်နေတော့ပဲရေကက်နှစ်နေတယ်။မကန်အိတ်နေရင်တော့တော်သေးတယ်။ခေါ်သွားရင်တော့ကလေးအေးမိလိမ့်မှာ။မကန်ကမနစ်ကလေးကမကြီးမသာဖြစ်တယ်။ဒီမိမနဲ့ငါ့ကိုစောင့်ရောပေါ့။ဘာကြောင့်ဒီလောက်လောရတယ်မသိဘူး။ကိုရွှေနီကချက်ချင်းမဲချောင်းကိုလိုက်သွားတယ်။နှင်းပိတ်လို့မမြင်မကန်ရှိတော့လေ။သွားနေကြလန်းဖြစ်တဲ့အတွက်သူကချင်းလန်းချဲချဲနဲ့တုတ်တုတ်လျှောက်သွားတယ်။ကျုံငယ်တွေကိုအတင်းတိုးသွားတဲ့အတွက်သူ့ကိုမှနှင်းရွှဲနေတယ်။ဝေးရွှေနီနင့်လာသလား။အေးမလာခဲ့နဲ့အိမ်မနေငါခုပြန်ခဲ့မှာနေငါ့ကိုစိတ်ဆိုးလို့လားငါခတ်ပြီမှာပါငါရေခတ်တာမဟုတ်ဘူးရေချိုးနေတာပြောမှချောင်းကရေတန်းကိုသူ့ကြားမိတယ်သူ့အံ့ဟော်တယ်ကချင်မဘလို့ဖြစ်တာလဲမနဲ့စောစီရေမချိုးစဘူးအစောကြီးနေမချမ်းဘူးလားငါချက်နေငါပြပြနေမလာနဲ့တော့မခောက်ငယ်ကရေတွေကတက်လာရင်အော်ပြောတယ်ဒါမဲ့ကိုရှင်နီကသူမနဲ့လက်တကန်းကွာကိုရောက်ရှိသွားပြီဖြစ်တယ်မခောက်ငယ်ကခက်ခိုက်တုံနေတယ်မလာနဲ့ပြောတာနီမကြောက်ဘူးလားအမျိုးသမီးကမရိုက်တန်နဲ့ပြောတယ်အတန်နဲ့နေမာတယ်ကြားသားပဲနှုတ်ပြီမဲနေရချိုးနေမှန်းမငါမသိပဲငါပြောသားပဲအေးနေပြောတော့ငါတယောက်နေပြီဒါဖြစ်နေခုပြန်အထူးထူးပြန်ကြတာပါငါမှဝင်းမရှိဘူးဘာတူးလဲအခုလဲနေကုန်ကမြင်နေပြီပဲငါအဝိတ်တွေဆိုနေတယ်ငါအိမ်ကိုဒီတိုင်းပြန်ရမှာဘာတူးလို့လဲနေပြန်နေရွှေနီဘာတူးတယ်လဲနေမကောင်းတော့မကောက်ငယ်ကကြတော့မမရေညစ်ပြီးတင်ထားတဲ့ဝတ်တီကိုကောက်ယူလိုက်တယ်။မကောက်ငယ်ကမထုံးကြီးလားမဖွင့်ပြိုးတော့လေတက်မဲ့ဖွေရရှိတယ်။အပြိုလို့တင်ရတယ်။နေရှိကသွား။ကိုရှိန်ကမတက်တာတော့တဲ့အတွက်ရှိကလျှောက်သွားရတယ်။ဒါပေမဲ့သူမျက်စိမှာမကောက်ငယ်ရဲ့ကိုခန္ဓာစိတ်ပိုင်းတွေကမပြောင်းမကွယ်ပဲရှိတယ်။သူကမကောက်ငယ်ကိုကိုတီးတသက်တကားမှမမြင်ဘူးကိ။နေကင်းမမရေချိုးချရင်မကောက်ငယ်ကကိုရှိန်ကိုတသက်နေစီတယ်။သူ့စိတ်ထဲမှာမကြည်မနဲ့ရှိတယ်။တခုခုကိုရတိပြတ်လုံးပြက်လိုက်ခြင်းနဲ့နောက်ပိတ်ဆုံးကိုလက်မောင်းကိုကိုကိုက်ပြက်လိုက်ခြင်းနဲ့နေမလို့စောကြီးရေချိုးတာလေနေမချမ်းဘူးလား
သူကစွန်းနေတဲ့တန်နဲ့မြင်လိုက်တယ်။ချမ်းနာပါငါချိုးချင်လို့မဟုတ်ပဲဤ။ဘာလို့လဲ။ညကမကန်အီးအီးပါတယ်ငါတကုံလုံးပေးနေလို့ဝိတီလျှော်ပြီးရေချိုးရတာ။မကန်ကုတ်အိတ်နေသလား။အေးလေ။ငါကနေမကန်ကိုခေါ်ပြီးရေကတ်သွားသလားဆိုပြီးလိုက်လာတာ။နေမကောင်းမှုကော။ငါမသိလို့ပါကွယ်။ကိုရှင်နီကတပတ်လူစိမ်းနှောက်ရဖြစ်နေရကိုစိတ်မကောင်းတဲ့အနေနဲ့ခက်လေးလေးပြောလိုက်တယ်။မကောင်ရေကဘာမှပြန်မပြောတော့သွားချင်ရနေတဲ့တန်သာကြရတယ်။စောင်းနဲ့လည်းဖြစ်သည့်တကြောင်ရေချိုးလာသည်လဲတကြောင်၊လေတိုးသည်လဲတကြောင်၊ဝိတဲတခုမြမပါသည်လဲတကြောင်ကြောင့်ချမ်းရှာပြီမေ။တားအတွက်မှုသာဤဒုက္ခစင်းရဲကိုမငင်းမညူခန့်ခြင်းဖြစ်တယ်။ဒီတဲသူမကိုလူစိမ်းတူမြင်တွေ့သွားလို့ရှက်ရသည်တယ်။ဒါပေမဲ့စိတ်ဆိုးနိုင်တော့မဟုတ်။မကြမီမဲသူတို့ကအိမ်နောက်ဘေးကိုရောက်လာကြတယ်။မခောက်ညီကအဝိရေစူတွေကိုလှမ်းနေတယ်။ကိုရွှေနီကကိုတကျန်းလှဲလိုက်တယ်။နင်မကောင်းနော်ဘာလို့ကြည်ရလဲ။ဒီမှာငားနဲ့ကောင်ယူလာတယ်။ကိုရွှေနီကရှော့ကျိုးနဲ့ဒီလာတဲ့ငခုနှက်ကောင်မြှောက်ပြားတယ်။သူကချောင်းလေးကဥချုံနဲ့ကိုဝင်ပြီးမကောက်ငယ်အတွက်ငါးယူလာတဲ့တည်းမိဖို့ကန်ထဲမှာထားလိုက်ပြီးတော့အိမ်ရှိမှနေငါအဝိုးဝင်လေးလာခဲ့မြ။ကိုရှင်နီကခေါင်းကိုနောက်တစ်ချိန်ရမ်းခါလိုက်တယ်။ဒါပေမဲ့ဘာမှပြောပဲအိမ်ကိုလက်ဝဲဘက်ကပတ်ပြီးအိမ်ရှိကိုရှောက်သွားတယ်။တစ်ချိန်ထုံးစံနေကများတယ်။သစိမ့်တရံစံနေကအင်ပန်းကောင်အိမ်ရှိလီကကတက်ကြဆင်းကြတယ်။အင်ပန်းကောင်နောက်ပြေးပေါက်ကအိမ်သူအိမ်သားတွေသာတက်ခွင့်ဆင်းခွင့်ရှိတယ်။ကိုရှင်နီကခဏခဏပဲနောက်ဝေးလေကာကတက်မိစင်းမိမှရှိတော့မခေါင်ငယ်ရဲ့သတိပေးခြင်းကိုခံရတယ်။ကိုရှင်နီကအင်းရှင်လေကာကတက်ခဲ့တယ်။ဒါပေမဲ့မခေါင်ငယ်ပြောသလိုအင်းရှင်မသာမနေနောက်ဝေးရောက်လျှောက်ခဲ့တယ်။အချောင်းကဧည့်သည်အတွက်နေရာကနောက်ဝေးမှသာရှိသောကြောင့်ဖြစ်တယ်။ဧကန်နဲ့အင်းရှင်ကန်ကမျက်နှာချင်းဆိုင်ဖြစ်တယ်။နောက်ဝေးလေကာကတက်ရင်တခါလေးရောင်းနိုင်ပါလျက်ယခုတော့အင်းရှင်ကနှဲ့လို့ဝင်ရတယ်။မခေါင်ငယ်ရဲ့စင်ဝင်မှာချက်တအုပ်နဲ့ဝတ်တကောင်ရှိနေပြီဖြစ်တယ်။ကိုရှင်နီကချက်အုပ်ကိုချက်ကားလှုပ်လိုက်ပြီးအိမ်မော်ကိုတက်ခဲ့တယ်။နေရဘကန်ကဒီအတိုင်းအားနေတယ်။ဒူဝါရဲ့အိမ်မုတ်တဲ့အတွက်အာဂါသဆူးနှက်စင်မတိုင်းတက်လေမရှိ။အိမ်သူအိမ်သားဆိုလို့မခေါညိုတို့တားမိတာရှိတဲ့အတွက်နောက်ဆုံးခဲ့တစ်ခုသာအသုံးပြုတယ်။မကန်ကြီးရင်တော့အရှိကံမှနေလိမ့်မှာ။ဒီတော့လေအိမ်သည့်ဖြစ်ချင်းဖြစ်နေမယ်။ဒါမှမဟုတ်သူတို့ဒီမှာရှိချင်မှရှိကြတော့မှဖြစ်တယ်။ကိုရွှေနီကငခုနှကောင်ကိုလက်ဝဲဘက်ချက်ပြုတ်ခံမှထားခဲ့ပြီးအဲကန်ကိုလာခဲ့တယ်။မခေါညိုကနောက်ဖေးစင်းချက်မှကတော့ကတော့တက်လာတယ်။အဲကမ်းမကိုရွှေနီကိုရှိနေရမြင်တဲ့အခါရုတ်တရက်ချေလန်းတက်သွားတယ်။အိရှိမနေမနေဘူးလားနော်။စီဝင်မနေရင်ဘာပြုတ်တယ်လဲ။သူများအဲ့တယ်မဟုတ်လား။အဲကမ်းမနေရဘူးလား။မခေါင်ငယ်ကဘာမှပြောတော့ပြီးအိမ်ငန်းတွင်းကိုဝင်သွားတယ်။ကိုရွှေနီကပြောလို့ချင်ရတဲ့မခေါင်ငယ်စိတ်မဆိုးလို့ဆိုရင်သူ့ပုံများကြည့်ကောင်းကြည့်တယ်။သူကမခေါင်ငယ်နဲ့ရင်းနီနီနေလာခဲ့ဒီမှာတလာခွဲရှိခဲ့ပြီဖြစ်တယ်။အတူသွားတယ်အတူစားတယ်အတူလုပ်တယ်ဒီတက်ကောင်မပူခဲ့အမျိုးသမီးကအစီရှိတယ်။သူ့ကိုမောင်ကြီးတို့အနေနဲ့သာဆက်ဆံနေ။မှားယွင်းနိုင်တဲ့ခြေနေမျိုးကိုလမ်းခင်းပေးခြင်းမရှိ။တပတ်ကအနေငယ်များဖုံးပေးပေးနဲ့သူကဘလို့မှတဆင်မတည့်ရဲ့။ဒီထဲမှာမထုံးကြီးကကန့်လန့်ရှိနေခဲ့သေးတယ်။မထုံးကြီးကသူနဲ့မခေါင်ငယ်ကြမှာအနောက်ရှက်ပေးမဲ့ပုံစံနဲ့မရှိတော့လေ။အကူညီပေးမဲ့သဘောလည်းမရှိ။ယနေ့တော့အများကြီးဟန်ကြတယ်။မခေါင်ငယ်ကြီးချိုးတီကိုမမျှော်နိုင်မဲ့ကြုံရတယ်။မထုံးကြီးကလည်းခုထိရောက်မလာသေး။ကိုရှင်နီကမခေါင်ငယ်ပြန်ထွက်လာသည်ကိုစောင့်နေအမျိုးသမီးကတော်တော်နဲ့ထွက်မလာပဲရှိရဲ့အေးနေမာရီဝင့်နေတယ်လေမပြီးသေးဘူးလားဝင်းကြီးဘလို့လဲနော်မကန်လို့သွားမင်းလူနှစ်ကိုရွှေနေကငိန်လို့နေလိုက်ရပြန်နေအမောင်ကတပြေးပြေးချင်းလွင့်နေမိဖို့ကမိသားအောင်ဟာအမိုးကိုဟန်နေတယ်အိမ်ထဲမှာမိကိုလဲမှွန်နေကိုရွှေနေကအထင်းများများထည့်ပြီးတယ်စီးစားလို့လင်းလာတယ်အတော်လေးကြောင့်မှအမျိုးသမီးကအခန်းထဲကထွက်လာတယ်အမျိုးသမီးကြာနေရဲ့အကြောင်းကိုသူသိသွားတယ်သူမမှအဝေစားနဲ့အစင်တစားအပြည့်ရှိတယ်။မခေါင်ငယ်ကပြောလို့ရက်နေတယ်။ခေါင်းကတပတ်အနက်ကအခါတိုင်းထက်ရှိတဲ့အတွက်အရက်ထွက်တယ်။အညီအနက်ပေါ်မှာငွေပန်းဖွာငွေပတ်တီငွေပြားငွေကြေတွေရှိတယ်။နောက်ွယ်ညမှာငကန်ငွေတန်းကကို့အနီကိုကက်လာတဲ့ပမာဖြစ်တယ်။လဝဲဘက်ကဆောင်ကကြားတဲ့ထမိန်အစားကအဝါအနီအစိမ်းနဲ့တူနေတင့်နေစွာရှိတယ်။ခပတ်ခပန်းကျဲငွေနဲ့ဆွဲကျိုးတို့ကတောင်မော်လကိုဖြည့်ဆွတ်နေကြတယ်။နင်းဘယ်သွားမလို့လဲ။ငါတို့ကနေ့တောင်ရမီရှုပ်ဝဲလေ။နေငါရလာတော့ပဲငါလမ်းမှာငွေကြောင်ရတယ်နင်တို့မစားလို့ထားခဲ့ရတာအမျိုးသမီးကငွေဆူလို့ကြက်သိမ်းထားသွားတယ်နင်တို့ဟာမဟုတ်သေးပါဘူးငါရှင်းတော်စားတယ်ငွေတော့မစားဘူးအမျိုးသမီးကတကူလုံးဆက်ဆက်တုန်းကခါလိုက်ပြန်နေငွေတွေတွေကမိစားတယ်တောင်ရမီရှုပ်ဝဲလုံးတိတိုင်းသူမအိမ်များဝစားစရာမလိုလို့ကိုရှင်နေထင်မိတယ်သူတို့ဘူးသမီးတို့ကချင်းမျိုးသမီးတွေကဝဲတော်ကြီးတွေရှိမှပဲအဝစားပြည့်စုံဝင်ကြတယ်အိမ်မှာလည်းရှိတဲ့သူသာဖြစ်တယ်မကောက်ငယ်ကစစကဖြစ်ကိုဖုံးလန်းရန်ဒီလိုဝှစ်စင်နေလို့သူမြင်လာတယ်။နောက်ပြီးတောင်ရမီရှုရင်ရက်လို့သေးတယ်။
Tapi ni lu dalam macam tu, nara kah biar mami show jam ini suvi tani kah tambah tu tarik. Sekurang, lapik we mabe tomi, tenziro me lu suni ni. Ni baru nyari meluk pula, ngaru jadu lu yang memula. Lu mabo, ni we di bego maba, cutai amna. Tersang we tau bau na, nama we siapa ni mewe si, si show tarik tarik be. Jom aku si ni kah, kau ngun ni lah mili. Ni mama meluk ni li ngalu me, ni lu cina biar bo. Makau ni kah, dengan si nabi nau. Kau sih ni siapa siapa nari, ni nak cincin ya deh. Nengah aku lupa awak nak apa ni, nombi me, ni malam ni lor. Kau sih ni lain tu hari, ni apa bawa ni? Ni lain lain dekat dalam kanan tu bawa apa ni? Kau lor sahaja lagi macam apa yang nama mau bawa. Nengah ni, bapa aku malu bini lor. Nengah si suru la kerisa, ni ye cura ngaji lor la. Ani aku si misu bawa, tapi yang bapa lor ni, ngaji ni ya jari tu hari. Mereka mika selalu mabuk di bawah tu kau sih ni. Tumai melon tahu ni mana yang jitu hari ni? Suara itu ada papi dale. Kalau yang aku sah jara, kalau sah le, suara ni memang kacau mari. Kau suara ni aku papi yang biasa memati dia tu, pasal aku hilang pun nama dia, luji dia le mili, ini aku nyanyi jauh lari. Tuan aku mau lepas mohon dia pilu tai cara lagi, tumai le lai lu tai ni. Aku yang suara ni, ini ni kau aku jitu suara ni be, ni aku aku memang jitu ni, nombi me aku tiwa mana ni be, tiada aku luji ni. Tiwa ngau ni tu mama cai pu. Tiwa yau cari ni ngah piom makan cium. Ngah piom cari ni ma piom makan cium ni malah ni lo. Naru kasuin keliru yang ngau ke ni bau cari ma. Kau cuci ni ngah. Tersang tu gua semnya lah ni. Ni ngau cuci bala. Amiu tu mika dah dah piom dah muka. Ayah tu naji mesi. Tukur dah piom li suam ya kau ni luji de. Pama ro ma piom. Shen lo yo kecian lo yo ni cai tu lo leter me. Ane ni tu ni me. Kau cuci ni ngah ada tu yo piori. Mereka mengaku pilih soal yang lain. Apa lalu ngau ni macam mana? Mahal ko? Naya jam yang rawat sini, maka mah putri masih sejauh. Ngatu kiu saya mah, maka ngale kiu saya mah ba. Maka macam macam ngaya jam yang, nampi maka yang jiro ko? Wajib lalu deh. Belau belulu ba, maka yang jiro ngau sih mana ngasau ni mah? Kami bawa dia sini, naya ngasih macam tu, naya masih ujian dia. Naya ngau luri mah biasa sejauh. Naya dekah dekah mah, kanada biasa lah ba. Ani o dekai cai dama, ngadi barai Shwini, nu me ngayau jamiu, ni anga mau cime, inu thong sai caw la, ni ngay caw ngamati yau la, ni ma yau jasi di la. Aku thong sai caw ngadi o xiao la apa, aku thong sai o caw lu ngatui bi la la, nu me ngah kacih me Shwini, ngama mi ba si di le, ngadi cide ta si le, ngata kacih me pi ama, ngama kacih thong sai ya, tu ya me lu di miasi si di le, ni ku lu ma xiao ni bi be. Ino thongsan ni ko ni lalu cuma lupa. Bima xiao ni bima kacih me, ngata kacih me. Tua thongsan mulai bima, tua thongsan mulai jam awi no. Tua sura ni mibari la. Atu dua, ayau jam yuri le bari. Ni jam ngau piu piu bala, ngapalu yam le. Maka jiro ngau jam ni piu piu me, no bima ni bama mulu nai mau. Tua kacih thongsan ho kacih ni bai siam awi. Aku sian lu miao la. Aku ngati awi bai si. Tua jam ni no lima la ni apa. Nobi me nau cai ngapa mama kan si lama, tetak kat cina le si lama. Adik aku cai ngau ni yu mala, ngau buat cipi ni bi no, ngau rosu mabe. Ni biar cipi le si ni, sahji rapo. Makau ni aku kau ngau cari deh. Adik cari aku si ni kau emak senwari. Adik adik aku tu biar tua cipi deh. Tu mau ni bami aku cari di sahme suri aku si ni kau. Jaku kau mesti ya aku cari bi mesti. Makau ni aku ini cari ngau cari ni mau, macam si aku biar biar. Shwini ni ngô chai da dike vien vakao ni, tu chao ngā kao ngāo tīrī, ni yu nai nai kā chai, tu gō yu lai pā. Eh lo piao vi ma thong jī gā, o wē gō ngī nī rī, ma kao nye gā lulu nī mō nī rī, ni ma kao Shwini. Tā ngā yē mēng lā kī sā gā, ma lē ma shā ma chē ma chā tā, shou tī hai piā kwe dwā rī tā jī gō Shwini trā, si ma piao lē ma piao nē bī tō sō yō ngā, tāng lī lū lā ngō tā kā gā yā Tukulong mihong tawiyari, nungere tala kwela kareka, siru dhen tawame suvi tawari mawshiwa ha, shakuti, pamamyo ku le xiao la ji mashi, taongli longu le xiao la ji mashi, koga lurika tamyamyone si ni jari, manim yuka puzaare dra bhaji monga, pamako la bi, mawshiwa ye tiningu mimiyani, ukaiyo ma le chuja yuaka, badri ma machare dra, shi la la sui tukurai le la yana, seguli ya shi ya lu suri, tosoy hundu xiao tawari ka ma, Mawshiwa shwama mshiro tigo dro di jari. Ika ma dro ka, myo myo buwento ka pye jari. Niko niyao shire ne,
อาจจะช่วยให้ชาวที่เปล่าตัวเองอันนี้ก็แรงขี้มาเปล่าหนีเลยก็ช่วยนี่เปล่าตัวจะจริงตีจ้าไปไหมมาช่วยว่าเปล่าตัวก็รอดละกันเราใช่ไหมตีจ้ายารีแต่ดูกูมาไม่มีอารมณ์ใช่ไหมยินดีเนี่ยมามาเท่านั้นลูกมีอาชีพจ้ารีลูกมาเลยไม่เสียหน้าเด้อจ้ามีคนเนี่ยเปล่าสนิทจริงอ่ะแต่คนเนี่ยดูสะดวกนิดเดียวตีจ้าสีพี่เพียจริงอ่ะได้ใจจริงหรอแต่ดูเปล่าไหนมาเลยเอาเสียก้าวหน้ากันมาช่วยว่าพี่จริงตัวเบโก้ชาวนี่ตัวนี้
อีหลอกก็อภิบาลทักว่าตัวจ้าเปล่าโมกาเนี่ยมุ่งหน้าเจ้ามาดูสูรีท่าจ้านี่จ้าเลยผู้ชายน้องนายเงยตาจวนใจนี่พี่เจ้าจะชวนยามาเชิญเที่ยวดีผู้บังบ่าวเนี่ยสัจจะเนี่ยจวนใจนี่พี่เจ้าทำไมก็เช่นนี้เนี่ยมาชิวากูต้องยืนลุยกับมันเอาใจเหยียดจ้าที่นี่กูก็เที่ยวเนี่ยมีพี่สิกามูก็ตะโกนจ้าอังลิวนายดูรีพี่เจ้าเพื่อเราไม่เปล่านายอะไรมาเก้าเนี่ยในใจยิ่งประตูมา ลุงมาไม่เจอไหนอุกันยองอ่ะปุ๊บสุดก็เช้าหนีเลยน้ำมันในทุ่มานุปปมามีมากันล่าเดินจามีน้านี่เป็นพี่วีมาชูใจชัวร์กูเป็นใจเอ็มพี่เลยแต่ไม่มาเช้าท้อสายงาต้องลิลุงก็เช้าตัวไม่รู้สูเลยยี่มานี่เอากันเลยเช้ามาลังกูด้วยลมมีลมจ้าเลยลุงมาเปลี่ยวลมยาเลยส่งอุกันยองอ่ะท้อสายงาโน้กูต้องลิลุงโน้ไล่ลูกปุยยาเลยต้องลิลุงก็เช้าเด็กอ่ะปุ๊บลุ้ยที่กายจ้าเลยต้องลิลุงดูอาลุงอ่ะมาชัวร์กูขึ้นมิจ้าตัวจ้าพ
ဆယ်နိုင်ရှိကြသည်ဒီတဲ့ငယ်ဟာယဒနာပုံများသွားသလားနော်ဘာကြီးမုံကကရုံးမြပြူကိုလဝါနဲ့ပုတ်တက်ရင်ထင်ကြီးပြလိုက်တယ်သွားမယ်မထင်ဘူးကောကိုကြီးမုံမရှူဟာမင်းမကိုအင်မတန်ချစ်တာကွသူကဒီကိုပဲလာမှာယန္နာမုံသွားရင်လေဒီကိုဝင်မိမှသွားမှာပြီသူရောလမ်းမှာရှင့်နေရမယ်ဟာအဝိုက်ဆန်ကလင်းလင်းနက်နက်ပြောတယ်အဲ့နောက်ကြီးစည်တန်ကိုတမ်းမြင့်မှာတဒေါနောက်ခောက်တယ်ဒုက္ခတော့ကွေသူတို့ကအဖြစ်မှာပဲစိုးရင်နေယန္နာပုံမဲဖြစ်ဖြစ်ဘယ်ပဲဖြစ်ဖြစ်သွားနေရင်တော့အရေးမဟုတ်ဘူးတနေ့ကျရင်ဒီလိုလာမှာပဲအခုကသူဘာဖြစ်နေမှန်းမသိတာပဲစိတ်ပူရတာမရှူမကိုတူရင်းကဲတော့ချစ်ခင်တော့ရကမလောင်းလေးတော်တဲ့ဥပမန်ကဒေါ်စောရုံကိုမသိမသာကြည့်ရင်ဆိုလိုက်တယ်ရောင်ကလူကြီးလူငယ်တွေတူပြီးတူလာရောက်လို့တရင်မိမြန်ကြတယ်ထင်းချင်းမြုပ်မြုပ်ပြီးကြတယ်ခင်းလွန်နေတဲ့ကိုစောနဲ့ကတငယ်ချင်းတည်းများညီကိုတည်းများချစ်ခင်နဲ့မော်ရှူဝါအတွက်တက်တခေါက်ခေါက်ရှိနေတယ်အဲ့နောက်နီးပါဝင်ချင်းအရက်ဒေသတွေမှာတင်းထောင်ရန်တမန်းမေထားခဲ့ရင်ကိုသွားလို့အကြောင်းကြားမိဆိုပြီးရောင်ကထွက်သွားတယ်အမိုင်းပြူတို့ကရေကူးထက်တိုင်းတပုံဖြစ်နေရှိနေကြတယ်မူကောင်ရေတော်ပုံပေါပေါင်းစင်ကကနန်းနယ်တစ်ခုလုံးကိုမပြိုင်းပြူတို့တက်ကဘာကြီးမုံတို့နဲ့ပူပေါင်းလို့အုပ်ချုပ်ထားတယ်ဘောကောင်ရှိပြီးသွားတဲ့အခါမှာဝန်တို့တက်တီကကနန်းနယ်ကိုချီတန်းတက်ခိုင်ရင်ပြင်ဆင်ကြတယ်။ဒီမှာဘာကြီးမုံတို့ဂျောင်းဝင်မှုနဲ့တိုက်ပွဲတွေမဖြစ်ခင်မပြိုင်ပြူတို့တက်တွေချင်းနှင်းဘက်ကိုဆုပ်ပြီးရက်နဲ့ဝန်တို့တက်တီကနန်းနယ်ကိုဝင်ရောက်မလာရင်ဘာကြီးမုံတို့ကစစ်ဆက်ပြောဆိုနိုင်ခဲ့တယ်။ဒီနေ့မှာကလက်ပြူတက်တွေအီရက်ဒေသကိုချီတက်လာရင်ဝန်တို့တက်တွေနဲ့မပြိုင်ပြူတို့တက်တွေပူးပေါင်းနိုင်လိမ့်မယ်ဆိုပြီးဘာကြီးမုံကြိုတင်မျှော်မှန်းထားသောကြောင့်ဖြစ်တယ်။ကိုစိုးနဲ့မပြိုင်ပြူကရခုအခါအတော်ကြီးရင်းနှီးနေကြပြီဖြစ်တယ်။ကိုစုံနဲ့ကမပြိုင်းပြူကိုဖွင့်ရပြီးခြေအေးဆုပ်ခဲ့ပြီဖြစ်တယ်။မပြိုင်းပြူကညှိစက်ခြင်းလည်းမပြုလက်ခံခြင်းလည်းမပြုပဲရှေးရေးခြေနေတွေမရေမရာရှိသေးတဲ့အတွက်အချိန်ယူစဉ်းစားခွင့်ပြုရန်တောင်းပန်ထားတယ်။မောင်စိုးနဲ့ရောက်သွားရင်မပြိုင်းပြူကိုတက်ပြန့်ပြီးသတင်းထောက်ကြပါလိမ့်မယ်။လို့ပေမဲ့မောင်ရှူဟာရင်သနာမုံသွားရင်တော့ချင်းလွေးကျောင်းကသွားမှာတော့မဟုတ်ဘူး။အယာရီကျောင်းကပဲသွားလိမ့်မှာ။မူးကျောင်းကသွားရင်တော့အိုက်ဆန်ပြောသလိုထုတ်စီကိုဝင်မပါကွယ်။မာကြီးမုံကအတိအကျတည်တလို့ပြောတယ်။ဒါပေမဲ့ဘသူကားများမာရှူဝါယန္တနာမို့သွားရဲဆိုတဲ့အချက်ကိုအခိုင်အမာယူဆပြီးစိတ်ရင်းချမ်းစွာမနေနိုင်။ဒူလောဒူလောနဲ့ကိုစိတ်နှလုံးကျင်းပြီးအောင်လို့ရှိနေကြတယ်။ဘာကြီးမို့ရဲ့သားကိုပရုံကဝဒူဒူကြီးရှိနေတော်လေမလေးရင်ကအော်ချင်းဟစ်ကျင်ငိုတယ်။မျက်နှာပေါက်စိုးသူတို့ကမချစ်တင်ငယ်ငိုနေဒီကိုမြင်ရတဲ့အခါအလုံးမသက်သာ။အခွန်ချန်ရဲ့တမီးနီယာဖြစ်တဲ့စောကြိုင်နဲ့စောမြိုင်တို့ကမနှင်းမြတန်လာရောက်ပြီးမျက်ရည်ကြားကြတယ်။အဲဒီကတော့ဆွမ်းယုံကအသက်ကိုအောင့်ထားရတယ်။အံငိုကြိတ်တာရရီနိုင်ခင်မလေးမျက်နှာကိုနာနာတင်းထားရီဒါကငိုကြီးရဲ့အစားတီနိုင်ရင်မူကဆရာငယ်တဲ့သူတူဦးပြီးပြီးမနှင်းမြို့ကိုဖတ်လို့တာငိုတယ်မနှင်းမြို့ရဲ့မိခင်ဒေါ်ရင်တော်မလေးဒေါ်စွန်ဟွန်နဲ့စကားတကွန်ပြောလိုက်မျက်ရည်တကာတုံလိုက်ရှိရင်နှင်းမြို့ကတော့ခုမှငိုတာမဟုတ်ဘူးမစောယုံရဲ့မောင်ရှူဟာပြန်သွားကလေးကငိုတာပဲတနေ့လုံးငိုနေတာပါလေကားတေကပြောင်းဟုန်ကြီးကိုကြည့်ပြီးတော့လေသူကအမက်ရနေတာပဲမောင်ရှူဟာကဒီပြောင်းဟောင်ကြီးကိုခဏခဏခေါင်းနဲ့တိုက်မိမယ်လို့တာပေါ့ကစုံမင်္ဂလီတပင်ကိုမြင်ရင်လေသူကမောင်ရှူမောင်တတိရတာပဲသူတို့နှစ်ယောက်စပိုင်းကိုသွားပြီးကစုံကိုချိုးခဲ့ကြလို့တဲ့ဒီတော့မခက်လားမစောင်းရုံကြီးသူကမအောင်မိတဲ့ချိန်
မလွမ်းတဲ့အချိန်ရလို့မရှိတော့လက်ရှိသူရဲ့မျှော်နေရပဲပါဒါဆိုရင်ကမနေမိကိုမိမိချင်းချစ်ခင်နေမမီးရဲ့သားနဲ့လိုက်ဖက်သူလို့ယူစားတယ်မမီးရဲ့သားပေါ်မှာတစ္ဆာရှိမဲ့သူအပေါ်သေးဖြစ်မဲ့သူလို့နားလေတယ်မနေမိကလည်းဒေါ်စောင်းကိုချစ်တယ်နန်းခင်နဲ့နန်းရင်လုံးခေါ်တယ်လို့ပဲအမလို့ခေါ်တယ်ညီမနှူးနဲ့ကမပြောနေတော့မခွဲမခွာရှိကြတယ်မနေမိကနန်းခင်နဲ့နန်းရင်ကိုနေရာနဲ့လိုက်ပြားတယ်သူမနဲ့မောင်ရှူကစတင်လုံးတွေ့တဲ့ရေကက်လန်းကိုပြားတယ်စပိုင်းရင်းကိုခေါ်သွားတယ်ရေကျိုးတဲ့အကြောင်းကိုပြောတယ်စောချိုင်တို့ညီမနဲ့သူ့ကိုမပြိုင်းဖြူလို့ကဖမ်းဆီးသွားပြီးနောက်သူနဲ့မာရှူကအမှန်မတင်ပြောင်းလို့တွေ့ကြရတဲ့တစီကျိုးနိုင်ကိုအထိလူကြီးတွေတားတဲ့ကြားကအတင်းလိုက်ပူတယ်။တောင်လေးလုံးကဒေါ်စောယုံတို့ပြန်တဲ့အချိန်အထိနန်းခင်နန်းရင်နဲ့မင်းမီတို့ကညီမသုံးယောက်အပြင်မခွဲမခွာရှိကြတယ်။ကိုစောနဲ့ကငါရဲ့အကြမ်းမှပြန်လာတယ်။သူနဲ့အတူမပြိုင်းဖြူနဲ့မပြိုင်းညူတို့ပါလာတယ်။မပြိုင်းဖြူတို့နဲ့ကိုမာရှူကရောက်လာခြင်းမရှိ။ဒါပေမဲ့မပြိုင်းဖြူကဒေါ်စောယုံနဲ့မင်းမီကိုအားပေးစကားပြောတယ်။ဘူပန်တော်ကမရှိရင်ဖြောင်းပြတယ်။မောင်ကြီးရှုအားလွယ်လွယ်နဲ့ဘေးရနေရမရှိနိုင်ပါဘူး။သူကတကယ်ယောက်ျားကောင်းတစ်ယောက်ပါ။သူမကြံစီရှိလို့တနည်းအားကိုသွားနေရကျင်းနေတယ်။သူကမကြခင်ညီမစီကိုပြန်လာမှာပါ။တတော်တို့စီကိုပြန်လာမှာပါ။ဘာမှမပူချနဲ့။ဘာကြီးမုန်းတို့ကကောမပြောကြဘူးလားနော်။မောင်ကြီးရှုအားကိုနေဆိုင်တန်တာလို့မာကျော်ရဲ့ယောက်ျားကောင်းတစ်ယောက်ပါ။မမသားတစ်ယောက်ကဒီလိုရေရုံးဝအဖေစကားပြောတဲ့အခါဒေါ်ဆွေးဝန်တို့တကယ်ပဲအားရှိကြတယ်။နိုင်ခင်လည်းတမန်မေကိုအထူးပဲစိတ်ဝင်စားလျက်ရှိတယ်။အမငယ်နဲ့တူနန်းခင်လိုက်ပြီးနေကျင်ပါရယ်။ငါညမဟာမောင်ကြီးရှိဝါရဲ့နမပိသပေးတယ်။မထုံးကြီးကိုအထင်ကြီးလျက်ရှိတဲ့ကနွယ်ကလေးရနန်းရင်တော်မပြိုင်းပြူကိုရှင်သက်ရှူမောနေတယ်။မပြိုင်းပြူရဲ့လက်မောင်းကိုလက်ညှိုးနဲ့ဆန်းကြည့်တယ်။အမငယ်ကတဘုံပိုကြီးဆိုပေမဲ့အသားတွေကတော့နှုတ်နေတာပါပဲနော်။မပြိုင်းပြူတို့ကနေရင်းချင်းပဲပြန်သွားကြတယ်။ဒေါ်စောရုံတို့ကမနဲ့ပြန်မနဲ့မှပြန်မှုအတွက်စီစဉ်ကြတယ်။မပြမီညာဘက်မှာလူကြီးတွေကိုအကြောင်းကြားပြီးကိုမိုးတရစ်တင်နေနောက်နေ့စပားပေါ်ချိန်မှာမင်္ဂလာဆောင်မမေဆိုပြီးဒေါ်စောယုံကမဝင့်မီရေပြောဆိုတယ်အမဘာမှစိတ်နှောက်ရှက်မဖြစ်ပါနဲ့မောင်ကြီးရှင်ဝါကိုနှင်းမြူတစ္ဆာရှိရှိနဲ့စောင့်မမေနောက်တစ်နေ့တည်းမဟုတ်ဘူးနောက်နေ့ပေါင်းအစိတ်ကြတဲ့အထိနှင်းမြူစောင့်နိုင်မယ်နှင်းမြူရဲ့ကိုမအသက်ရှိနေသမျှနှင်းမြူစောင့်မမေဒေါ်စောယုံကမနှင်းမြူကိုရွာကိုအလင်လိုက်ရန်ခေါ်တယ်ဥပမာန်ကရေကုန်နေတဲ့မှာမကြီးမသားမကြမကြဖြစ်တဲ့အတွက်မလိုက်နိုင်ပဲရှိတယ်တနည်းဆိုင်အမနဲ့တူနှင်းမြူလာနေပါမယ်မနှင်းမြူဂတိပြုလိုက်တယ်ဒီကလေးမကဂတိသစ္စာတီးပေးတယ်ဆိုပြီးဒေါ်စောယုံကအခိုင်အမာယုံကြည်စိတ်ချထားတယ်ဒီမိမငယ်ကနန်းခင်လိုမျိုးကြံ့ကြံ့တန်းတန်းမရှိစီကောင်မှုစိတ်သားကြံ့ခိုင်မြင်လို့ဒေါ်စောယုံတီးတယ်ဒေါ်စောယုံနဲ့သမီးပြုံတို့ကမမမြို့မှာကြာမြင့်စွာရတန်နာနေခြင်းမပြုတော့ခီးဘော်ရီရရှိရဲ့အတွက်တညသာအီပီခီးစက်ကြတယ်လုံမဟုတ်ရင်ဥခန့်ယုံလဲပို့ရမှာဖြစ်တယ်ယခုလိုစပားပေါ်ချိန်မှာဥခန့်ယုံမအောင်ကြကြံပြီးမှအာမေအဲ့ဒီကဒေါ်စောယုံတို့မဆောင်နိုင်မောင်ရှူဟာပြောင်းနေတဲ့အကြောင်းကိုရွာကလူတွေမသိကြသေးကိုရှင်နီလည်းရှိသေးတယ်ယူကလာဆိုရင်သားတစ်ယောက်ကရွာကိုပြန်ရောက်ကျင်ရောက်နေလိမ့်မယ်လူနဲ့ဒေါ်စောယုံတို့ကခီးပန်းနဲ့ကိုအမှုမထိုင်းနိုင်ပေခီးဘော်တွေရှိခိုင်းလိုက်ကြရတယ်သူတို့ကမိမသား၃ဦးနဲ့သာဖြစ်တယ်ခီးဘော်တွေကစင်ကန်ရွာကဖြစ်ကြတယ်စင်ကန်ကိုရောက်တယ်ဆိုရင်အရေးမကြီးတော့ဂျိုးကြတဲ့စင်ကန်ကအိမ်ဦးနဲ့ကျန်းမြင့်သာဖြစ်တယ်အိမ်ရွာကချောင်းလေးကွာကိုပို့ပြုတ်ပြီးမပြတ်ကိုယ်တန်သွားလာနေကြတယ်။လူစိုးတမများတွေထားကြတောင်းချမ်းလျက်ရှိတယ်ဆိုပြီးလန်ခီးမှသတိနဲ့လာကြရတယ်။စိတ်တတိနဲ့ရှိကြတယ်။ဒါမှမဟုတ်စင်ခွင့်ရရောက်တဲ့အထိမြစ်တီဘေးအနေမှာမကြုံခဲ့ကြရ။မြစ်တီလူစိုးတမများနဲ့မတွေ့ကြုံခလုံးမထီစူးမညိပဲချောချောမောမောရောက်ရှိခဲ့ကြတယ်။ဒါမှမဟုတ်သူတို့ကစင်ခွင့်ရကိုနေဝင်ကျုံရီမှာမှရောက်ရှိခဲ့ကြတယ်။လမ်းမှာလက်တစီဝင်းယုံကျုံနေရတဲ့အတွက်ဖြစ်တယ်။စင်ခွင့်ရကလူတွေကဒေါ်စောင်းဟုန်တို့ကိုရွာမှာတ냐အိပ်ပြီးနောက်တနေ့နဲ့နဲ့စောစောမှမှခီးစက်ကြရင်ပြောတယ်။ဒါပေမဲ့ဒေါ်စောယုံတို့ကတ냐အိပ်ဖို့မဆိုထားပြီးညစာထမင်းကတော့စားမနေတော့ပဲခီးစက်ခဲ့ကြတယ်။ဒီကကသူတို့သွားနေကြဖြစ်တယ်။ဒီကကသူတို့ရဲ့ဖြစ်တယ်။နင်းညရွှေနေစရာအကြောင်းမရှိခီးပေါ်မလို့။နန်းခင်ကစင်ငယ်ရွာမှာငွားတော်မပြုတ်ချောင်းလေးကွာကိုရွာမှာနွားရီတိုင်ရင်ငွားစာကျွေးရင်ရွာအကြောင်းစုံစမ်းမင်းမြဲမယ်လို့အားခဲ့ပြီးတံမြာကိုနာနာဝင်ခဲ့တယ်။တပေါင်းလာဖြစ်တော့တောတောင်တန်းရတယ်။တောင်ဝင်းရဲ့ဖြစ်တဲ့အတွက်ညကစိမ့်ဆိုလိုနေတယ်တောင်လီရသူတို့ကိုနောက်ဘက်ကအသာရတိုးမင်းလျက်ရှိတယ်ရိုးပြက်လေခွင်းတဲ့အကြောင်းမှာလှဲကပုံတထောင်ထောင်ချူတန်တညံညံဝင်ဝန်းတန်တကြီးကြီးဘိန်းတန်တချောင်းချောင်းနဲ့ပြေးနေတယ်လက်ကဂျိုးကြချောင်းရိုးအတိုင်းနေရှောင်းစင်းနေတယ်မကြမီချောင်းလေးကွာကိုရောက်တော့မှဖြစ်တယ်ဂျိုးကြရွာနဲ့ဂျိုးကြတောင်ကိုညင်နေကြရတယ်နိုင်ရင်တို့ရွာကဒီတောင်ကြီးနဲ့တချောင်းမရှိရင်ဒီလောက်လာမှာမဟုတ်ဘူးနိုင်ရင်ကလှဲပေါ်မှာဒူးထောက်လို့ရွာကိုလမ်းမြှောက်ခြင်းပြောတယ်ဂျိုးကြရွာက
ခွန်ဝန်းလုံးနေတဲ့ချောင်းရက်လေးမှာရှိရင်လာရောင်မှာညို့ရိုက်ဆိုင်နေတဲ့တောင်စုံမှာပုံမုံကလေးရှိရင်ဒါမဲ့နန်းခင်ကနိုင်ရီပြောတာကိုစိတ်ဝင်စားနိုင်ပြီးချောင်းလေးကွာကိုစူးစိုက်လို့ကြည့်ရင်ပြောတယ်ချောင်းလေးကွာမှာဘယ်ကလူတွေရောက်နေလဲမသိဘူးဒါဆိုငါကြည့်လိုက်တော့အမောင်နှင်းမှာလူ့မိမယ်တွေလှုပ်ရှားနေသည်ကိုမြင်ရတယ်ကြဝိုင်းနေမှာပါအခုရွှေနီများရှိနေမလားမိခင်ရဲ့စကားအဆုံးမှာနိုင်ရီကတစက်တည်းဝင်ပြောတယ်မြင်းတွေလည်းရှိတယ်မြင်းဤတန်ကြားတယ်မို့လားလူစိမ့်တွေနဲ့တူတယ်နန်းခင်ကနှစ်ပါးကျုပ်ကိုဆွဲလိုက်ရင်ပြောတယ်။သူ့ရဲ့စိတ်ထဲမှာတင်ငါမကင်းရှိတဲ့အတွက်နှဲကိုရိုက်ရံကြံစီတယ်။ဒါပေမဲ့ဒေါ်စောယုံကတော့ပါကွယ်မိုးကောင်းကလူတွေဖြစ်မှာပေါ့။ဟုတ်လူတွေပြောက်ကုန်ပြီ။ဆဆောကွက်လက်မှာလှုပ်ရှားနေသူတွေကရေကုတ်ကတည့်ရအောင်အိတ်ဆုံးအောက်ကိုဝင်ကုန်ကြပြီဖြစ်တယ်။ဒါကနန်းခင်တို့မမြင်မတွေ့အောင်ပုံနေကြခြင်းဖြစ်တယ်။လူကောင်းတွေဘရင်လူတွေဖြစ်ခဲ့ရင်မှောင်ရီကိုစရာအကြောင်းမရှိ။ဟုတ်တယ်မအားလုံးပြောက်သွားပြီ။နန်းရင်ကစိုးရိမ်တကြီးပြောလိုက်တယ်။နန်းခင်ကလှဲကိုပြန်နေရဲ့ကြိုးစားတယ်။ဒါပေမဲ့နောက်ကြပြီ။မောင်ရီကမြင်းလင်းကားစီပြေးထွက်လာတယ်။ချက်ချင်းဆိုသလိုပဲလှဲကိုဝိုင်းမိသွားကြတယ်။လက်ဆတ်တတော့ရွှေနီရှူဝါရဲ့နှမတွေပါလား။လှဲမောင်းနဲ့ဟာစီစီမြင်းစီတော်တွေမိမ့်မက်ပုံမဟုတ်လား။ဟွန်း။တို့လူများတော့မြို့မြို့မြက်မြက်စားကြရအောင်မှာပေါ့။လှဲရှိကပိတ်ကလိုရက်ထားတဲ့မင်းညို့ကြီးပေါ်ကလူမကြီးဟာကြက်မက်ဖွေရတဲ့နဲ့ပြောလိုက်တယ်။သူပါဇက်ကအရန်နဲ့ကမခံမြဲနိုင်လောက်ရှိတယ်။သူလက်ကဒါကလိုက်အောင်မှာဖွေးနေတယ်။သူကဘုံမလားရဲ့လူတူပဲနန်းခင်ကလှဲဦးမှာဆက်ထားတဲ့အလံကိုဆွဲနှုတ်ပြီးလျှက်တစ်ပြက်ပြစ်လိုက်တယ်အဖြစ်ပြက်ကမြန်နေလူဝကြီးကမြင်းမော်ကလမ်းကျသွားတယ်မြင်းနေလန့်သွားတယ်မြင်းစင်းလူစိုးတွေရှောင်ရမ်းကြတယ်နန်းရင်ကငဲတန်ပေါင်းအော်လိုက်တယ်ဒေါ်ဆောင်ရင်ကညလုံးမှိတ်ထားလိုက်တယ်ပရိသတ်များရှင်ဒီနေ့မှကျွန်တော်တို့ရဲ့ channel လေးကနေတင်ဆက်ပေးခဲ့တဲ့စောင်လေးရဲ့အပိုင်းတစ်စိကိုနားဆင်ရပေးခဲ့ကြတဲ့ပရိသတ်များအားလုံးကစိတ်နှစ်သက်မယ်လို့မျှော်လင့်ပါတယ်ဒီနေ့ဆောင်လေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမမီပဲဖြစ်ပါရဲ့ရှင်